เออนองหลานอตาဆိုတာကယောဂီတို့ဘုန်းကြီးတို့အတွေ့ဒါအမေးပြပြုတ်လွတ်သွားတယ်လို့မှတ်ရမယ်နော်အဲ့တော့နองหลานอตาမြန်ဖြစ်ကြတဲ့ယောဂီတို့ဘုန်းကြီးတို့ကလည်းလေရှေ့ရှေ့ကိုယ့်ရဲ့နောင်တော်ကြီးတွေကိုယ့်ရဲ့ခြေဆုရှင်တွေကိုယ့်ရဲ့ဆရာသမားကြီးတွေအဲ့တော့အယိုးကတတ်တော်ကြအတွေ့တော်အသားတော်ကလည်းတတ်တော်ကြောင်းရှင်နောင်မှုသွားတယ်ယဟန္တာအရှင်ကောင်းအရှင်မြတ်ကြီးတွေကလည်းမလွဲမသွေငါတို့လေဒီလန်းကိုလိုက်ကလို့ ဒုက္ခကတည်းချုံင်းတဲ့နိဗ္ဗာန်ရောက်ခဲ့ပါရယ်ကွာမင်းတို့လည်းနိဗ္ဗာန်ရောက်ချင်ဒီအစင်အတိုင်းကြီးရက်ပါတော့ကွာလို့မပြောတော့လဲပြောပြီတကယ်တို့တို့ရဲ့ခန္ဓာအသွေးတော်အသားတော်က ddot တော်တွေမကြောက်လာကြက်လာဟိဒါပြင်တို့လည်းဒီဘဝဒီကနတကယ်ကိုသွားတာပြန်တည်ချင်နေဆိုရင်ဆရာဂေါတမကောင်တွေပြောစကားကိုလိုက်နာကြင့်သုံးမှုမလုံးလာလိုသလားဟိခင်တာကြောင့်မနေ့ကပြောခဲ့တာက အရှင်သာရိပုတ္တရာကမေလို့အရှင so ်ပုံနာကဖြည့်ပြီးတော့มาตွားခဲ့ရတာဝိတုฏ္တိအာလုံဘဏ္ဍာလဲခုနပါမပ္ပါဝိတုฏ္တိအာလုံဘဏ္ဍာလဲအဲ့ဒီခုနပါတော့အမည်နာမလေးတွေကိုနာမည်လေးတွေတတ်မှတ်ကြရအောင်ယောဂရေတက်ကဘာလဲတိလဝိတုฏ္တိဝိတုฏ္တိဆိုတာစင်ကြဲခြင်းမှတ်ထားရဲ့ဝိတုฏ္ဓဆိုတာဘာလဲစင်ကြဲခြင်းだကြောင့်တက်ကဘာဝိတုฏ္တိတိလဝိတုฏ္တိမိမ္မံသွားမဲ့ပုံကိုတိတိလစင်ကြဲရမယ်လို့ပြောတာနော် နံပါတ်1စိတ္တဝိတုဒ္ဓိ3ကဒေဒိဝိတုဒ္ဓိ4ကကင်္ခာဝတရဏဝိတုဒ္ဓိ5ကမေဃမေဃညာနာတဒနာဝိတုဒ္ဓိ6ကပတိဝရညာနာတဒနာဝိတုဒ္ဓိ9ကညာနာတဒနာဝိတုဒ္ဓိတို့ဝိတုဒ္ဓိအားလုံးဘယ်နှပါး9ပါး အဲ့ဒီခုနကမ်းလုံမေးလိုက်တော <Yeah. S 1> ့အရှင်ပုံနာကဟာအရှင်မေရဒီလောက်ကလေးလက်မဟုတ်ပါဘူးဗျာဒီလောက်ကလေးလက်မဟုတ်ပါဘူးဗျာလို့မပယ်ဘူးလားပယ်လားပယ်လိုက်တော့အရှင်သာရိပုတ္တရာဒါရင်အရှင်မေရမြတ်တော်အကျင့်ကိုကျင့်တာအရှင်မေရဘယ်အဲ့အတွက်ဘာကြောင့်ဘယ်အကျွန်းကကျင့်တာလဲဗျာလို့ထပ်စင်ပြီးတော့မမေးဘူးလားမေးလိုက်ဟုတ်ပါဘူးဗျာအဲ့မေးလိုက်တော့အဲ့ဒီမှာတဲ့အရှင်ပုံနာကမှန်မှဗျာတတိယတော့သာသနာပါွန်ဝင်ပြီးမြတ်တော်အကျင့်ကိုကျင့်တာဣကာဒုဝိပဿနာတရားကိုအာထုတ်တာတတိယတော့ ឧបารัญជੁੱតတဲ no? ့និបันអជួងណាទេប្យပြောប াড় ិលឧបารัญជੁੱតတဲ့និបันអជួងយ៉ែៗပြန်ပြောប াড় ិលឧបารัญជੁੱតတဲ့និបันអជួងទៅនិយាយប่าអូឧបารัญជੁੱតတဲ့និបันអជួងអဲនិបันលុចឧបารัญជੁੱតអំលោអាមកហ្អណាเนาะអើឧបารัญជੁੱតអំលោអាមកស្រលន័យមកឧបารัญកលីမျိုးရှိတယ်ឧបารัญប៉ុណ្ណမျိုးលេអើឧបารัญលីမျိုးកតកាមុបារិតកាប াড় ិលកាមុបារិត ਨੇ ਦੇਧੂ ਬਾਦਨ ਨੇਗਾ ਦੇਧੂ ਬਾਦਨ ਤੋਂ ਤੀਲ ਬਦੂ ਬਾਦਨ ਤੋਂਗਾ ਤੀਲ ਬਦੂ ਬਾਦਨ ਲੇ ਅੱਟਵਾਦੂ ਬਾਦਨ ਲੇਗਾ ਅੱਟਵਾਦੂ ਬਾਦਨ ਉਪਾਰਨ ਬੰਨੇ ਮਿਓ ਲੈ ਤੀਜੂ ਬਾਦਨ ਬੋਜੀਆਂ ਯੋਗਰੇ ਕਾਮੂ ਬਾਦਨ ਦੇਧੂ ਬਾਦਨ ਤੀਲ ਬਦੂ ਬਾਦਨ ਅੱਟਵਾਦੂ ਬਾਦਨ ਉਪਾਰਨ ਬੰਨੇ ਮਿਓ ਲੈ ਤੀਜੂ ਬਾਦਨ ਕਾਮੂ ਬਾਦਨ 5 ਸਾਲ ਆਇਆਂ ਕਾਮਕੰਗ ਨੂੰ ਸੋਲਨਾਂ ਹਾਲਾਂ ဒေတုပါဒံရှိတဲ့ခန္ဓာ၅ပါးယုံနာနှပါကိုအမှန်တိုင်းမသိဘဲနဲ့ငါကုံငါအာငါအဥ္စာလို့စွဲယူရာသည်ဒေတုပါဒံဟုတ်ပြီနော်ဒါကနံပါတ်၃ဖြက်လန်းသဘောတရားလေးနဲ့စီဝါရေးမြန်တက်မလားဆိုသူမြန်ပစတ်လန်းစုံသူမြားပြောသမျှအဟုတ်ကြီးထင်ပြီးတော့မှဓာတ်ကိုကနတ်ကိုကချက်ကိုကဟုတ်လားအဲ့တော့ဓာတ်တွေနတ်တွေချက်တွေနဲ့အိမ်ပေါ်မှာရှုပ်ရှက်ခမ်းနေအောင်ကိုယ်ကပူစော်ပတ်တထားလဲတချို့မရှိလားရှိလား အရာစီဝေးလျမြတ်တယ်မလားအန္တရာအများကိမလားဆိုအုံဒီငပြောဒီတွေနဲ့စေဖေးအောင်တိုင်းတွေနဲ့အင်းအိုင်ခနဲ့လက်ပွဲလေးနဲ့ဘေဒင်ရရတိုက်ရိုက်တက်စီအင်းအိုင်လက်ပွဲခနဲ့လေးနဲ့ဟမ်ကွမ်ယင်ဥတီဘဝလ క్ష్మి ဆေဘမဟာခရစ်စနာဘူရမဟင်ဂရာတို့ကြခနမဲဟုတ်လားစုံနေအောင်အိမ်ပေါ်မှာတင်ပြီးကိုယ်ခွေထားတာမရှူလားရှ िला ရဲကန်ဟန်မြန်မာပြည်ဖြစ်တယ်ရောတရုတ်ပြည်ဖြစ်တယ်ရောကလပြည်ဖြစ်တယ်ကောဟုတ်လားဘာမှမကြအောင်အကုံလုံးအကုံလုံးအကုံလုံးဘယ်သူကဘာဟေးဆိုအိမ်ပေါ်ရအောင်ဘယ်သူကဘာဟေးဆိုအိမ်ပေါ်ရအောင် ဟမ်အေးဘုရားကတော်တော့မယ်ဆိုလို့ရှင်အဲအယုတ်တရားရှိကွယ်နေရတဲ့တို့ဘုရားမနှဲချောင်းဖူးနေရတာဘယ်များရောက်နေပါလိမ့်မလဲလို့စဉ်းစားအဲ့ဒီလောက်ထိလုံလုံကြဲကြဲတချို့ဖုရားရှင်ရှိမှပြောရတာဖုရားရှင်ဆိုပြောတာအမလဲဖုရားကနေရတာဖုရားရဲ့နေရလေးကချင်းချင်းအင်ပါယာအချက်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 လာတာဟိုဟာတွေကအာနောက်ဆုံးကျတို့ဘုရားဂျောင်းတော့ရောက်သွားရဲ့ အဲ့တော့သူတို့ဘုရားရှင်တွေကလည်းဗုဒ္ဓဘာသာတွေကဘုရားရှင်ကလည်းလေကြည့်လိုက်လို့ရှင်ဘုရားရှင်တဲ့စတုဂံမှားနေတယ်ကျုပ်ပြဟုတ်တယ်တဏ္ဍာန်ကလုံးကဟိုသွားဒီသွားအလကားရတဲ့စားအကုံယူလာတာအဖရားရှင်မအောင်တင်သားအမွှေးတိုင်းဒုတ်တဲ့ကောအမွှေးတိုင်းတော့ပြာរីကောအဲမီးလောင်မီးဟဲဆိုအဲဆဆလောင်တာဟမ် ဟာဘေးအောင်နေတခါတဲ့ဖျောင်ကြီးတွေကအော်ရှုပ်ရှုပ်ခတ်လာမယ်အမလေးဖရာဇင်ကသာအမလေးပန်း600 600အမလေးတောက်တော်ရွက်ွက်ဂျွတ်တန်တန်စားပြန်အမလေးနတ်အုံးကတဟညာတော့စိမ့်စုံလန်စန်းတာဟမ်ဖရာဇင်ကပန်းရော60ဝေးတော့ဟောလာသွားမလို့နဲ့လေအမလေးအုံး600ကို까요တော့တာဘောလားအဲ့တော့60လုံးမြောက်လို့နဲ့ဆိုတော့သူကအမလေးနတ်ကိုဖရာတစ်တောင်းကြည်ညိုလေး ကနသပသ်ကကပတတ်သပသသက်မပတ်ခ်ခ််က်ခပမပောင်သသကစကအလောကသ်ကောကသမ်သ်ခကတရောတပြော်သသာသတ်သသပ်ုပြားအာတည်သုပြားသသောကောာမလ်သမသကသမ်သတတက်သမသမေ်ရည်။ နေကြည်လုံတာကိုယ့်ကိုယ့်ငါဖះရယ်နော်ကိုယ့်ကိုကျော်ရှင်မြားတောက်တည်ဟိုဇွတ်တက်တာမို့တင်းကမတင်တာဗျတချို့ညာတင်းကမတင်ုံအဲဒါမျိုးလဲရှိသေးတာဟုတ်ဗျတို့တူတိရဩစတေးလျကရက္ခမရေဖះတရားတန်ခါယန္တနာမြတ်သုံးပါးကိုနေ जा မြေခြားရောက်လာတော့ပူတောင်းជីညွတ်တတ်သေးတယ်ဟုတ်လားဟုတ်ပါဗျာမဟုတ်ဟိုတားလဲဟိုမေးကြည်တာဘာဟုတ်လားမဟုတ်လာလို့ဟုတ်လား ဟုတ်တယ်ဟုတ်တယ်ကဲကောင်းမိသားပြင်တော့ဥမကြီးဒါကြောင့်တိလပ္ပတုပါဠိနဲ့ဩတိလပ္ပတပရမတဒိဋ္ဌိတိလပ္ပတတိလဆိုကိုခြင်းတရားနဲ့ပတ်စန့်ကျင်တယ်ပရမတစန့်ထုံတာဒီလိုဓာတ်တင်နေတဲ့ချက်တွေကိုးကွက်ချင်းအပြင်တိလာသမားရဲ့ပညာသိခသုံးရအချင်းမြတ်နဲ့ဘာမှမသက်ဆိုင်ဘူးဟုတ်လားနော်အဲ့ဒါကိုဆွဲဆွဲလန်းလန်းယုံကြည်ကိုးကွက်ပူဇော်ပတ်တာနေတာကိုတိလပ္ပတပရမတဒိဋ္ဌိတဲ့ တိလကိုကျင့်တည်းရာတိလတမားရဲ့ပညာဘောเนาะဗတဆန့်ကျင်တာဒါဟောကိုးကွယ်ခြင်းပူဇော်ခြင်းအပြင်တိလနဲ့လည်းမပတ်သက်ဘူးတမားရည်နဲ့လည်းမပတ်သက်ဘူးပညာနဲ့လည်းမပတ်သက်ဘူးဒါဟောကိုးကွယ်သွားအပြင်တိလလည်းမလုံးချုံသွားဘူးတမားရည်လည်းကောင်းမလာဘူးပညာလည်းတိုးတက်မလာဘူးတိလတမားရည်ပညာတိတ်္ကာ၃ရက်အချင်းညတ်နဲ့ပတ်သက်ပြီးတော့လဲဘာမှတိုးတက်အောင်မို့မရှိတဲ့အပြင်မာတရဏဂုံ၃ပါးလည်းညံ့နွမ်းနေတရဏဂုံ၃ပါးလည်းပဲဖြစ်လေ ဒါကြောင်လို့သူ့ကိုတိလပ္ပတ္တပရာမာသလို့ခေါ်တယ်။ဒါကိုကိုးွယ်လို့အစီဝါးရိုက်တဲ့လက်လာပါကောင်းတယ်။အန္တရေကင်းတယ်။ဟာနိုင်ငံခြားသွားရမယ်။ရာဓူတိုးတယ်။ဟဲ့လားနော်။အဲ့ဒီလိုအယူဝါဒနဲ့တကယ်သွားဆွဲယူလိုက်ရဲ့အဲ့ဒီအယူအာယုံမှန်လားအယူမှားလားယုံမှန်ပါဘူး။အယူမှားတာတခြားလားဒိဋ္ဌိလား။ယုံကြည်ပါဘူး။အဲဒါကြောင့်အဲ့ဒီဒိဋ္ဌိပါဒိဋ္ဌိလဲတိလပ္ပတ္တပရာမာသဒိဋ္ဌိ။ဘုန်းကြီးတို့ဒီနတ်မောင်းလန်းမောကုတ်ဝိပဿနာအဖွဲချုပ် အဲ့မှာပေါ်ကြီးတို့အကြီးကြီးဟောပါတယ်။ပေါ်ပေါ်တို့၁၀ရက်တရားစခန်းနေရောညာဟောပေးတယ်။နောက်တကဘေါ်ကြီးတို့ရွှေတကုံအရှင်မုတ်ဘန်းအရွှေတကုံအရှင်မုတ်ဘာနာဘာဟံမြွနေရွှေတကုံအရှင်မုတ်မင်္ဂလာရှိဓမ္မပိမံမှာလဲပေါ်ကြီးတို့ဟောပါတယ်။ဒါနေရောညာရော့စတဲ့တနေ့6ရက်ဟောပေးတာ။အမလေပေါ်ကြီးကြောင့်ကြောင့်ပြုတ်လိုက်တဲ့အုံသီး။အာအလုံးလိုက်အလုံးလိုက်တွားတာပဲဟာ။ဘာဖြစ်လို့လဲဆိုတော့အော်ဒါတကကရမှာတနားစရာကောင်းတာမတိလို့သူကကိုကိုကမိတာဟိုဗျ။ တိလဲတိော်ဗျာတို့ဗုဒ္ဓဘာသာတွေဘယ်လောက်တွေပြုစင်ရိုးသားတယ်မှတ်တော့တိရင်ချက်ချင်းပယ်တာဗျာတိရင်ပါတော့ပြုစင်နေပါမတိကျင်တော့တော့ကိုကိုွယ်မိတာဗောဗျာတိတော့ပါတော့တာတော့ပြုစင်နေပါတို့ယောဂီတွေကမရှိဘူးငမေတာတယ်ဗျာအော်ရှိကုန်မရှိတာဘာဖြစ်လို့မရှိတာလုံးဆိုတော့တော့ဟောင်းအုံဒီမရှိလို့အုံဒီမရှိလို့ဟိုတယ်အုံဒီရှာလို့မရ အ <laughs> ဲအ <r> ဲ့တ <sch> <sed> <liers half> ော့ဩစတေးလျဗီဇာမရလို့နေပါဗျာတနည်းအားကိုစောင့်ဝင်ရတာပြတော့ရှင်မြန်အဲ့မတင်နေတဲ့အမေဩစတေးလျကိုရောက်နေပြီတိရွတွေ့တယ်အမလေးအိမ်ပေါ်မှာပြည်နာပဲလေဘယ်ရဗီဇာနဲ့လာလဲမသိဘူးသူကဗီဇာတော့ပြောပါလားတန်ယုံသွားပြီးတော့အဲ့နတ်တေဗီဇာပြိ့မှာပဲလေအေးအဲ့လိုအယူဝါဒမားနေတာလည်းမရှိလိုက်စီလားရှိလား အဲ့ဒါကိုဘယ်ဆရာကမှဘလုံးမှဟော့လို့မပြင်းနိုင်ဘူးဟုတ်လားဆရာသမားတွေဟော့ပေးတယ်ဒါပေမဲ့ तू ကမပြင်းဘူးだ ਉ တတ်တူကိုယ်ကမာတာမာတာပဲတေလို့ငဲရဲကြကြငဲရဲခါးဆီးခံမယ်ဆိုလူမျိုးတွေတလူလူတွေအများကြီးများကြီးဘုရားဝါဒထဲမှာငဲရဲခါးဆီးခံမယ်တဲ့ဟာခါးဆီးခံအောင် तू ကဘသူကခါးဆီးကြိုးပေးမှလဲငဲရဲဘသူကခါးဆီးကြိုးပေးမှလဲပေးမဲ့လူတော်ရှိလားဘုန်းကြီးတို့လည်းလာမတောင်းနဲ့နော်ဘုန်းကြီးတို့စေတယ်မစေဘူးပေးတော်မူအပ်တယ်ဟုတ် စိဉ္စာဗျအဲ့လိုကငဲကြခါးသီးခံလို့လူတိုင်းလည်းအများကြီးအဲ့လောက်ဒီဆွဲလန်းနေတာပါလဲတိလပတုပါဒံတိလပတ္တပရာမာသဒိဋ္ဌိပြောပါလဲတိလပတ္တပရာမာသဒိဋ္ဌိဥပါဒံစကားနဲ့ပြောရင်တိလပတုပါဒံတိလနဲ့စန့်ကျင်တဲ့အချက်ကိုဥပါဒံဆွဲနေတာအယူမှားလားအယူမှားရဲ့အယူမှားတာတခြားလားဒိဋ္ဌိလားမှန်မငါဒီဘက်ကအတ္တဝါဒုပါဒံပါတယ်လဲအတ္တဝါဒုပါဒံ အိုဝိပဿနာပဲပြောပြောဘာသာရေးလုပ်ငန်းပဲဖြစ်ဖြစ်လူမှုရေးကယ်ဆယ်ရေးလုပ်ငန်းပဲဖြစ်ဖြစ်ဟုတ်လားဒါနသီလဘာဝနာလုပ်ငန်းပဲဖြစ်ဖြစ်ပေါ့ကောင်းမှုအလုပ်ပဲဖြစ်ဖြစ်မကောင်းတဲ့အလုပ်ပဲဖြစ်ဖြစ်ကိုးကွယ်မှုပဲဖြစ်ဖြစ်ယုံကြည်မှုပဲဖြစ်ဖြစ်ပွားများမှုပဲဖြစ်ဖြစ်လိလ္လာမှုပဲဖြစ်ဖြစ်ဘယ်လုပ်ငန်းကိုလုပ်လို့ကိုတက်တိတက်တိလိန်မာကျွမ်းကျင်တဲ့ပညာရှင်တွေကပြောပြင်မှာလက်မှတ်ခံ ငါလေငါတို့ဘကိုးရောက်ရောက်ငါမင်းငါဆိုင်စခိုင်းရောက်ရောက်ငါတို့ချက်မှတ်ထားတဲ့မူဒီသားလေးအမှန်တရားပဲဘသူပါပြောပြောဒီမူတိုင်းသွားမှာပဲဘသူဘလောက် on in on in ဒီမူတိုင်းသွားမှာပဲကောင်းပါလားဗာမှာလားကောင်းပါလားကောင်းပါလားနော်ဘာဥပါဒဏ်လဲအတဝါရုပ်ပါတာဘာဥပါဒဏ်လဲဆရာ ပါဠိတော်အထက်ကတိကာတမ်းရုပ်ဘလောက်ပါစွဲထုတ်ပြီးပြောပြောအော်ဝိပဒနာဆိုတာဟေးပညာကိုမရှူရဘူးပရမတ်ကိုရှူရတယ်အဲ့တော့ပညာဆိုတဲ့နေရာခေါင်းရခါရေချေရေလက်ရေအဲ့ဒါတွေပုံပန်းပြီးတော့မရှူရဘူးရှူရဗာဖြစ်တယ်ဒါလို့လူမျိုးတွေခေါင်းခါချေလက်တွေရှူတော့အောင်အကုသုဖြစ်လို့လားရှူရဗာဖြစ်တယ်အဲ့ဒီလိုလူမျိုးတွေဘလုမဟုတ်ပါဠိတော်နဲ့ညှိနှိုင်းပြောလို့မရဘူးအာဝစီပိတ်ဆိုတာကဖခင်ကလက်မခံဘူး ယဟန်တေ ah ာ in, ်မ ah ျားဝစီပိတ်က ah e ျင့်ရင်ပါစိတ်အပါသင်စေမဟာဝါပါဠိတော်ပဝရဏ္ဏခန္ဓာဝတ်မှာတိတိကျကျယဟန်တော်များဝစီပိတ်ကျင့်ရင်ပါစိတ်အပါသင်စေလူတွေဝစီပိတ်ကျင့်ရင်စကားမပြောတဲ့အချင်းကိုကျင့်ရင်ခွေးလိုနှွားလိုကျင့်တဲ့အချင်းတဲ့မကျင့်နဲ့တဲ့ဥပရိပဏ္ဏတာပါဠိတော်အင်တရိယဘာဝနာတုတ်ဖရာတိတိကျကျဟောကြားခဲ့ပါတယ်လို့ပါဠိတော်အထကရာတီကာတန်ရုတ်စွဲကထုတ်ပြီးတော့မှဟောဖော်ညွန်ပြပေးမယ်လေကျင့်တော့မှာဖြစ်တော့ ဘုဒ္ဓကစမ်းဟော။ဝစီဘိမဝစီဘိကျင့်နေတာလည်းမရှူလားရှိလား။ရှိပါဗျာ။အဲ့ဒီလိုအတ္တဝါဒူပါဒံ။အတ္တဝါဒတဲ့။ငါတို့မူမှာအမှန်ငါတို့မူမှာဟုတ်။ဘုသူမှပြောပြဆိုတော့မှအဲ့လိုစွဲလန်းနေတာလည်းမရှူလားရှိလား။ရှိပါဗျာ။အဲ့ဒါကိုငါလေငါသူဗကိုးရောက်ရောက်ငါမြင့်ငါဆိုင်စကိုင်းရောက်ရောက်ဘုသူမှပါမလာပြောနေစရာမလိုဘူးဆိုတော့မှလောကကြီးကိုကစောင်းတဲ့အတ္တဝါဒနဲ့ငါတို့ကောင်းတာလို့တာပဲဆိုတော့မှ ဒေကံလေလာမရှိလားရှိလားဟဲ့မှတ်တာဘာဝရလည်းအတဝရဘာဝရလည်းဟဲ့အဲ့ဒီအတဝရနဲ့ဆွဲလန်းနေတာကိုဘာဥပါဒံလဲအာတဝရူပါဒံဥပါဒံဘယ်နှမျိုးလဲလေးမျိုးတကာမုပါဒံနှစ်ဒေဓုပါဒံသုံးသီလပဒုပါဒံလေးအတဝရူပါဒံဥပါဒံဘယ်နှမျိုးလဲအဲ့ဒါဥပါဒံလေးမျိုးကိုတရုတ်ခွဲလိုက်မယ်တရုတ်ကိုောက်ရင်ကာမုပါဒံကလောဘ နပာသာတပာအာပာတလောပလောလော်ကကမလောပသာက်သ်ကပရောာအာသခကမသန်ခကမအအလဆကောာပလမတကောောပကတန်ှန်လောပပြလ်။ ဒါကြောင့်ဒိဋ္ဌိနဲ့ရှင်တဲ့လောဘစိတ်ပြ။ဒါကြောင့်လောဘတဟက္ကတံဒိဋ္ဌိနဲ့အတူတူကွာ။ဟောလောဘတဟက္ကတံလောဘနဲ့အတူတူကွာ။ဒိဋ္ဌိကတံပယောတာဒိဋ္ဌိနဲ့ရှင်ပေါ်ရှင်ပဲတည်း။ဒါကြောင့်ဒိဋ္ဌိနဲ့ရှင်တဲ့လောဘစိတ်ပြောပါလေ။ဒိဋ္ဌိနဲ့ရှင်တဲ့လောဘစိတ်ဒီဒိဋ္ဌိတလုံးရှင်သူမလုံရတဲ့အကုဒုဘာမှမရှိဘူး။နော်။ဖျားလဲသွေးစိတ်တောင်လုံရတယ်။ရဟန္တာကိုလည်းတတ်ရဲတယ်။ရဟန္တာငါကိုလည်းຢိုက်ရဲတယ်။နှဲ့ရဲတတ်ရဲတယ်။တို့ကြလား။ ပါရှိရင်လေဒိဋ္ဌိရှိရင်ငတ်လေငတ်တူပကိုးရောက်ရောက်လေငတ်ထုတ်ချင်တယ်လို့လုပ်မယ်ဘယ်သူမှလာလာမပြောနဲ့ဘာဘာရဲ့တတ္တိလေဒိဋ္ဌိရဲ့တတ္တိပြ60ဆရာမကောင်လားကောင်လားအေး60ဆရာကောင်လားဒါကြောင့်မလို့ဒီအီဝရဒါကြောင့်မလို့အော် သာသမိတွေကမိဘကိုပြန်ပြီးတော့ငင်းမှဆွတ်ပြန်လှန်ပြီးတော့မယုံမသိမလေးမစားပြန်လဲဆက်ဆံဆဲဆိုပြောတယ်ဆိုတာလဲဘာရဲ့တတ္တိလဲဒိဋ္ဌိရဲ့တတ္တိဒါကြောင့်မလို့တို့အော်အလုံးသောမိဘညီကောင်မန္တမတွေကိုသာသမိကကို့အပေါ်မှာသာသမိကမိဘအပေါ်မှာရိုသေလေးစားခြင်းတယ်ဆိုရင်လဲဘဒုနန္နာပြောရမယ် တောင်ပြန်တစ်ခါပြန်ပြီးတော့ရောက်ကြတယ်မိမတွေကလည်းတာသမီကို送မတဲ့နေမှာအာရင်ကျစ်တိမ်မွေးဆိုတာနဲ့မှန်ကန်ရင်ကျစ်ချွတ်အေးဆိုရေးတပ်ပါစေဆိုတော့သူပါတိတာဆာရာဝါဆာအိတံမင်္ဂလာမုတ်တမန်ဆိုတော့မင်္ဂလာတရားတော်နဲ့အညီ送မတတ်ပေါ်ကငါအမီပဲငါအဖေပဲဆိုတဲ့အတ္တဆွဲအတ္တဒိဋ္ဌိငါဆွဲဒိဋ္ဌိကိုဖြုတ်ထားလို့မလုလားလုသလားရေတခါလောကကြီးကိုကြောင်စားဖို့အတွက်အလုလုတဲဆိုရင်လည်းအတ္တဒိဋ္ဌိကျင်းမှပဲအလုလုရရမယ် တောက <th> ြလ <t> ာဟ <t> ိတချို့ပြောတာကနိုင်ငံရေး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 ဆိုတာကကိုယ်မကြိုက်တာကိုလက်သီးလက်မောင်းတမ်းဆဲဆိုနေတာကိုနိုင်ငံရေးလို့မခေါ်ဘူးကိုယ်တဘောနဲ့မတိုက်ဆိုင်နိုင်ဆဲဆိုနေတာကိုနိုင်ငံရေးလို့ပြောတာမဟုတ်ဘူးနိုင်ငံရေးဆိုတာကစည်းဝါးရေးလူမှုရေးပညာရေးဈေးမရေးဒီအရေးလေးကိုတိုးတက်တဲ့တိုးတက်အောင်စင်စီစဉ်းစားပြီးတော့မှဝေဖန်ပိုင်ချဆစ်ဆစ်တုံးတက်သုံးပြပြီးတော့အများအတွေ့အသက်ကိုဆွံ့နဲ့ဆောင်းရက်တာကိုနိုင်ငံရေးလို့ခေါ်တာရှင်းမရှင်းလားဟိတောကြလူမှုရေးစည်းဝါးရေးပညာရေးဈေးမရေး ဒီ ये လေးပုံမှာကိုတော့ကိုမှင့့ညာအများတော့ကိုတကယ်လူရတဲ့တတိရှိသလားရှိရင်လို့ဘာကြလားအဲ့ဒီလိုမှမဟုတ်ပါနဲ့ဒါကြောင့်ဘုန်းကြီးပြောတာအော်နိုင်ငံရေးနိုင်ငံရေးအော်နေတဲ့လူတွေကြုတ်တနာတယ်လို့သူတို့နိုင်ငံရေးလှုပ်မယ်လို့စစ်ကူလာရင်အရင်ဆုံးတော့တောရဘန်တီးဖို့ကောင်းတယ်နော်လို့ဒါပဲဒါရှင်းနေတာတော့ပြောမနေနဲ့ဟုတ်လားနိုင်ငံရေးလှုပ်မယ်ဆိုအရင်ဆုံးပါတီဖို့လို့လဲဒါကြောင့်လဲတောရဘန်မတီးလို့ပုတုဇင်လောကနိုင်ငံရေးအော်ပြီးတော့ပတ်နေကြတာပေါ့တောကြလား ตกรรมလု um ံးตักနေจ๋าเวะนี่เข้าก็ได้เฮ้อ่าเดโมคราซีย่าในการแล้วตักနေจ๋าไม่ย่าในการแล้วตักနေตาเวเนียลุกနေจ๋าโอ้เนี่ยเข้าก็ได้เฮ้ได้จังมะล่ะอ๋อชื่อๆตัวพยาชินโกรเมจีเล็ดๆตรงนั้นနိုင်ငံတော်เนี่ยญญอญญอมาบอออชุเตชน民เนี่ยอริยะดิเปียออชุเตชน民เนี่ยบาเรดอดังนั้นละบอจุโดก็อริยะဖြစ်တဲ့အတိတော့မပြောရဲပါဘူးဗျာတွတ်တော်ละသစ္စာတရားလေးနိုင်ยังမဘူးนี่จีนတ်หลาပါ ಬಿ เปียตောจ๋าละ တစ္ဆေဆရာကြီးနိုင်ကိုတော်တော်လေးဟုတ်လာပြီတရားမင်းများနာပါမြားတော့နှလုံးသားကဘာဖြစ်လာမလဲနူးညံ့လာတာပေါ့တာသမိကအเจ้าကြီးဆင်ရှင်တိုင်းမိဘဘုံမှာဂျစ်မတိုက်ဘူးဗျမိဘကအเจ้าကြီးဆင်ရှင်တိုင်းတာသမိကငံအမေမိဘပဲဆိုတော့မာနာတွေမလာဘူးဗျစဉ်းစားစဉ်းစားရဲ့လားဟေ့ဒါကြောင့်မလို့ဩစဉ်းစားကြစမ်းပါဒါကြောင့်အရာအရာအလုံးတက္ကလုံညီအစ်ချမ်းသာခြင်းနဲ့ဆိုဘဒုနာနာဖြူရအမေ တကယ်တဏ္ဍ uhm, ာင္းလေးတဏ္ဍာင္းစစ်ပြေနန္းကဘုသူရဲ့တတ်တေရောဟောငါတိုက်ပြီသူတိုက်ပြီပါဟင်ငါတိုက်ပြီတိုးတက်ဖို့ဘုသူတိုက်မြာတန်းညူပြသားတဲ့သွေယွေတွေစားအဲ့ဒါဘုသူရဲ့တတ်တေတော့ဒိဋ္ဌိရဲ့တတ်တိဗျဟုတ်ကဲ့လားဟင်အာတဖက်နဲ့တဖက်မြောက်ပေးနိုင်ငံကလေးတွေညောက်ပေးနိုင်ငံကြီးတာပါတဲ့လက်နဲ့ပြိုင်နေလေကဟိုငါလက်နဲ့3ကြိမ်စား3ကြိမ်စားပါပဲဆိုတော့ဒုပြည်သူပြည်သားတွေကနောက်ဆုံးစင်းရတဲ့တိုက်မြီကဘာរីဖြစ်ကုန်တာလဲဆိုတော့စစ်တလင်းပြန် နိုင်ငံကြီးတွေကလည်းလည်းစမ်းသက်ခံရတဲ့ဘဝရောက်တာတော့ဟောက်စားခြင်းစင်ခံတဲ့လူမမာလူဖြစ်နေတာလူမမာကြီးကဟောက်စားခြင်းဆိုလို့ရှိရင်ရမ်းတန်းလို့သားဗျစိတ်ညံတက်လာဘုရားဆိုဆူတောင်းနေတာငါဟောက်စားခြင်းနဲ့မတွေ့ပါစေနဲ့ဗွာဟုတ်တယ်တခါကလက်ကလေးအောက်လို့စိတ်ယုံတယ်မှာလက်ကလေးပြလာခါဟောဟောက်စားခြင်းနဲ့တော့အတူတူတစ်ယောက်ကဖြီလာတစ်ယောက်ကစီလာတစ်ယောက်ကဖြီလာတစ်ယောက်ကစီလိုက်တယ်ဒါနဲ့ကဘာဒီလက်ကအကြောင်းမပြောတော့ဘူး ဟုတ်တယ်အေးအခုလည်းပဲအဲသူညာတတ်တယ်အစတတ်ခံဘဝနဲ့အမ yeah. ေတော်ခန်းကျွဲကဘာကြီးပူလောင်းနေကြတာမရှိလားရှိလားရှိတယ်အေးဒါကြောင့်မလို့အာလုံးအာလုံးတစ်လောကလုံးကိုငြိမ်းချမ်းစင်ကျင်နေငြိမ်းချမ်းကျင်နေဆိုလို့ရှိချက်ဟိုငြိမ်းချမ်းဖို့အော်နေတဲ့လူကြီးတွေကိုယ်တိုင်နှလုံးသားထဲမှာငြိမ်းချမ်းရေးတမကိန်းမှုမလုပ်ဘူးလားဒါကြောင့်မလို့ဘုန်းကြီးတို့ဟိုမဟာတမဂန္ဒီတို့အင်ဒီရာ네ရူတို့လေအိန္ဒိယကလေ အဲပြီးတော့ပြီးတော့ခါကြတော့ဥဒ္ဒဏုနဲ့လက်တွဲပြီးတော့မှဆောင်ရက်ခဲကြတဲ့အဲ့ဒီပုံကူကြီးတွေကဘာပြောတယ်မတ်တုံအဲ့ဒါဘိုးကြီးတို့ peristically ရတို့သူတို့ကပြောတဲ့ဇကားလေးတွေလည်းဘာပြောမှတ်တုံကဘာမှတဲ့ငိမ့်ချမ်းကြီးငိမ့်ချမ်းကြီးလို့အော်ဟစ်နေကြပါသေးတယ်တဲ့အဲ့တော့ငိမ့်ချမ်းကြီးကိုပြောဆွန်နေတဲ့လူကြီးတွေတဲ့ငိမ့်ချမ်းကြီးဓမ္မကိုဝိနည်းနဲ့အရင်ကြည့်အောင်လုပ်ပါဦးတဲ့ငိမ့်ချမ်းကြီးဆိုတဲ့ပဇတ်ကအတန်ကိုနောက်မှထွက်ပါတဲ့ဝိနည်းမှာငိမ့်ချမ်းကြီးဓမ္မကိုအရင်ကြည့်အောင်လုပ်လိုက်ပါဦးတဲ့ အဲ့တော့ကဘာပေါ်မှာရှိတဲ့ငင်းချမ်းရည်လက်လက်ကြီးငင်းချမ်းအောင်ဆောင်ရွက်ပေးတဲ့ဓမ္မအစစ်ကြီးကဘာလဲဆိုရင်တော့လိုက်ရှာကြည့်ပါဗုဒ္ဓရဲ့အဘိဓမ္မာဗုဒ္ဓရဲ့သစ္စာဗုဒ္ဓရဲ့ဝိပဿနာမှလွဲ၍ကဘာမှာငင်းချမ်းရည်ဓမ္မမရှိပါဘူးလေကြိုးစားလိုက်ဒါဒါဗုဒ္ဓဘာသာကလည်းဒီစကားပြောတာအခြားခြားသောဘာသာဝင်ကလည်းဒီစကားပြောတာပဲဒါကြောင့်မလို့ကုလတမကံမှာတွားကြည့်ဗုဒ္ဓရဲ့တတ်တော်တွေရှိတယ်ဗျာဘုန်းကြီးတို့တော့မမြင်ဘူးပါဘူးတခါကြီးဥတ္တရစာအုပ်တွေ ဟဲပြီတော့ပြန်စာလုံးလေးဖြတ်ရလို့ကြည်ညိုခဲ့ရပါတယ်ဟုတ်ပလား ਈ เนาะဒီကိမေတ္တိလည်းရှိနေပါသေးတယ်တိတတ်ဒါဗုဒ္ဓအခံလည်းရှိပါသေးတယ်ငြိမ်းချမ်းရေးဓမ္မပေါ့ဒါကြောင့်တို့မှာကငြိမ်းချမ်းရေးဓမ္မယရနာတုတ်ကြည့်မရှိလားရှိနေလားအဲ့ဒါကိုယောက္ခရုအလွဲတုံးစားမလုံးလိုက်ပါနဲ့ဟုတ်ကဲ့ဟုတ်လားเนาะယရနာတွေဘယ်လောက်ဝဲပြောက်ဟုတ်ယရနာတွေဘယ်လောက်ဝဲပြတ်ဗရမညာတွေဘယ်လောက်ဝဲပြတ်မြောက်ကတော့ဩော်ဒါဗရမညာလို့ထင်မှာမွှေချစ်တည်းငုံပြတ်မှာ တန်ဖို့ရှိတာကိုတန်ဖို့ရှိမှမတိနားမလဲဒါဟာဘာစိတ်ပောက်တာလဲဟဲ့ဘာစိတ်ပောက်တာလဲအခုယောဂီတို့ဩဝိပဿနာတရားတစ္ဆာတရားအလုံးတန်ဖို့ကြည့်တဲ့လော့ကုတ်တရာယရနာဒုံယရနာဂိဘာလားလို့သိမလားရေလွတ်စေတတိယောက်စိတ်ကလွတ်စေတတိပေါ့လေဒါဟာပြောရှိတာပဲအဲ့တားကြောင့်မလို့ဒုရကရမနေပရမညာတောင်ကိုတက်ပြီးတော့မှလန်ခင်းကြောက်လေးကောက်ပြီးပြန်မလာကြပါနဲ့ တော်ကြလားဟိဗရမညာတောင်ကိုတက်ပင်ရင်တံပိုးအနက်ကရှိတဲ့အေရဏာတုံးယူသွားတတ်လို့မလုံလားလွတ်လားဟိဒါကိုကြီးပဲကြီးတက္ကနာပြည့်ရလုပွားအနှစ်ရှိအောင်စူးစ जा ဒါကြောင့်မို့လို့လေဟိုအရှင်ပုန်နာကအရှင်မြတ်တပြုတော့ဥပါဒံချုပ်တဲ့နိဗ္ဗာန်ကျုံကရှင်းပါတယ်ဖြားဘာချုပ်တဲ့နိဗ္ဗာန်ဥပါဒံချုပ်ရဲရဲပြောဘာချုပ်တဲ့နိဗ္ဗာန်လဲဥပါဒံချုပ်ဒါဖြင့်ယောဂီတို့ပုညုတို့လဲနိဗ္ဗာန်တကယ်လိုချင်တယ်တောတာပန်တကယ်တည်ချင်တယ်ဆိုရင်ဘဒုဏန္နာဖြိုရမယ်တည်ချင်တယ် လောကကြီးကောင်းစားရတဲ့အလွတ်လွတ်ချင်နေဆိုရင်ဘဒုနာနာဖြုတ်ရမယ်အားလို့အတွက်ပရဟိတစိတ်ဓာတ်တဏှာရှင်ချင်းအလွတ်လွတ်ချင်လို့ပါရမီမြောက်တဲ့ကုသိုလ်ကောင်းမှုတွေအများအတွေ့အလွတ်လွတ်ချင်နေဆိုရင်ဘာနာနာဖြုတ်ထားရမယ်အနမရအပြိုင်ဆိုင်နေပြန်ဖွင့်လိုက်မင်းလွတ်လွတ်ငါလွတ်လွတ်မင်းလွတ်လွတ်ငါလွတ်လွတ်နင်းလွတ်ရင်ငါမလွတ်ငါလွတ်ရင်နင်းမလွတ်ဘူးဟာလားကုံမင်းဖွင့်လိုက်ပြီးတော့ပြိုင်းကုံမင်းနင်းចောင်းငါចောင်းចောင်းချင်းပြိုင်းဘုံချင်းပြိုင်းဖွင့်လိုက်တော့မြမပြီမအများကြီးဒီမှာမပြောဘူးမြမပြီမ ခန့်လာနော်။ဟမ်းမြမာမီမအမယ်ဟဲကြောင်းပြိုင်ဖျားပြိုင်။ဟမ်ကောဘကချင်လည်းပြိုင်တယ်။ဖျားတော်မှရွှေချရတော့ဖျားတော်ဘုံကြည့်တာသူကြောင့်လုလု။အဲ့လိုလုပ်နေလည်းမရှိလားရှိလားဟေ။အဲ့ဒါဘသူရဲ့တတ်တည်တယ်တော့။ဒိဋ္ဌိရဲ့တတ်တည်တယ်ဗျ။ဟမ်နင်းတို့ဘုံညာဘာပွဲရတာငါတို့ဘုံညာဘာပွဲရတာနင်းတို့ဘုံညာဘာကားရတာငါတို့ဘုံညာဘာကားရတာငါတို့ဘုံညာဘယ်လိုတိုက်တယ်နင်းတို့ဘုံညာဘာတဲနဲ့ဟာရွှေရောက်ကန်တာ။ဟမ်ကြီးနေမလို့တော့ကုတ္တလလုလုနဲ့ဗာဖြစ်တာလေ။အာကုတ္တရဖြစ်ရတာဘသူရဲ့တတ်တည်လေဟေ။ ရောက်けどလောကကြီးမှာဗာရာကြီးလောကမှာပွက်ညာပွက်ညာဖြစ်ရက်ွက်တဲ့စုညာစုညာဖြစ်တဏ္ဍာငာတဲ့တဏ္ဍာငာမှာဟာကဘာကြီးပူနွေးလာရတာဘသူရဲ့တတ်တည်တော့အဲ့တော့ကဘာကြီးပူနွေးအောင်တဘာဝပတ်ဝန်းကျင်ကြီးထိမ့်တဲ့ရယ်တဘာဝတာထိမ့်နေတာကိုကူကူတော့မထိန်ကြဘူးအမှန်တော့ရောက်တဲ့တဘာဝလောကကြီးပူနွေးလာတာကဘာမြကြီးပူနွေးလာတာတဘာဝပတ်ဝန်းကျင်တစိမ့်တေသပါမိမဲ့တကယ်တမ်းကျတော့ကဘာပေါ်မှာရှိတဲ့လူသားတွေရဲ့နှလုံးသားမှာကိလေသာထူလာတော့ကဘာမြကြီးထူလာတာပြောကြလာလေ စင်စားပါယောဂရူရ်ကကကြည့်တော့မှစိုက်လာရတဲ့ဗေးအန်တဲ့သဘာဝအန်တဲ့ပေးကတ်ဗေးကတ်တွေပုံရို့ပုံရို့ကြုံလာရတယ်ဆိုတာကမိတိနေတိုင်းကြကဘာပေါ်မှာကဘာရွာကြီးမှာမိတိနေတိုင်းကြတဲ့သဘာဝအနန္တရဲ့နှလုံးသားထဲမှာကိလေသာတွေထူပြောင်းတော့တုတလူငတ်တမင်းနှာညာစဘဝတွေမြားလာလို့တိလတ်တမားရဲ့ပညာတွေချွတ်ရွင်လာတာနဲ့အမြတ်တတန်းတွေတိုးပြီးတော့မှစာနတ်ရိခါတွေရှားပပပြီးတော့ယောဂဗျာတွေထူတော့လက်နဲ့ခဲရဲမေးကြတဲ့နတ်ပတ်ဖြတ်နေတဲ့ပွဲတွေစဉ်ရဲနေကြတယ်လို့မှတ် ဆောင်းလစီလာရည်စကဝ widetilde တ္တိတုတ်တအဘိနရာဟူလောဝါဒတုတ်တပြီးတဲ့အခါကျတော့ကောတလအိမ်မ36ချဲအဲ့တရား၄နာကြည့်တိတ်တိတ်ချာချာကြည့်တောက်လျှောက်တောက်လျှောက်တွေ့ရတာဖရာတေချာခေါ်ပြီးသားဓာရီကတိုးကြိုင်လာရည်ဒါကြောင့်လောကကြီးငိမ့်ချညင်အလုံးမှတာဝန်ရှိတာကိုကူကိုစီကွန်ကကိုနိုင်နဲ့ဝင်ကိုထိုင်းကိုဆောက်ရှောက်နိုင်နဲ့တိရတမလေးပြညာကိုတိုင်ဆောက်ရှောက်မှတန်နဲ့လောကကဘာကြီးအိတ်ချမ်းလာမယ်လို့ဆိုလာသုံးဖြတ်ပါ ရှင်းောရှင်းလားယအဲ့ဒါနိုင်ငံခေါင်းဆောင်တွေမှာလဲတော်ဝင်မရှိလားရှိလားယတဏ္ဍာန်ငံတွေကခေါင်းဆောင်မဟုတ်ကဘာလုံးမှာရှိတဲ့နိုင်ငံတိုင်းကခေါင်းဆောင်နိုင်ငံဒီအသိဉာဏ်တွေရှိတာဟုတ်တော့လို့တယ်ဗျာတို့ကြားလားယဒီအသိဉာဏ်တွေမရှိတမကာလာပလုံးပဇတ်ကအော်ဝင်မဲ့လဲအော်ရင်လှုပ်ရင်ကူညီရင်မြုပ်ရင်ကူညီနစ်ရင်ကူညီလောက်ရင်နဲ့တလုံးနဲ့ကဘာကြီးလုံးလန့်ခပ်ပြီးနောက်ဆုံးတော့ပြာချသွားမှာပဲကဘာပြက်တဲ့တဲ့ပါသွားမှာပဲဟုတ်ကောရှင်းလားယ ဒါကြောင့်ဒီအတွေ့အကြုံကနောက်ထပ်မတွေ့ကြုံမြင်မှုဆွေးရင်တော့တူတူကိုကိုသီလတမလေးပညာကိုအကိမ့်ဝတ်ထုတ်ပါမလုံလလွတ်တလားဟဲ့အဲ့တော့အများအတွက်ခဏတာကိုကိုကိုအရင်ဆောက်ရှောက်ပါကိုကိုကိုဆောက်ရှောက်ချင်းဒီပတ်ဝန်းကျင်ကိုဆောက်ရှောက်တာနဲ့တူတူပဲရ ෝජ န်လာဟဲ့အရင်ဆုံးကိုကိုကိုဘာလုပ်ရမလဲဆောက်ရှောက်ရမယ်တူတူတစ်ယောက်ကဆောက်ရှောက်လိုက်ရင်တူတူတစ်ယောက်ချင်းစီကကိုစည်းအတိစိတ်တက်လေးနဲ့ဆောက်ရှောက်သွားမယ်သီလတမလေးပညာကိုလုံချအောင်ထိန်းသိမ်းသွားမယ်ဆွေးရင်တူတူတစ်ယောက်ချင်းက10ဥ10ယောက်10ဥ10ယောက်တူဥတရားစီ ဟုတ်လားအကြော်တော့ဗောရလာမယ်လေမိသားစုတွေညီအစ်သားတွေရက်ွက်ကြီးညီချမ်းသားတွေဟောမြို့ကြီးညီချမ်းသားတွေတိုင်ပီညီချမ်းသားတွေကဘာကြီးညီချမ်းသားတွေပြတယံဇာတာတွေပေါကျော်သွားလို့စာနဲ့ရေခါတွေပြေစုံလာမယ်ရာတေဦးတွေမှန်ကန်လာမယ်ဗျာဘာရဲ့တတ္တိတော့တီလာတမာရီပညာဘုန်းကြီးပြောတာဒီထဲမှာပုတ်ကိုရည်များပါသွားလာရဲ့မဟုတ်ဘူးကဘာကြီးပုံလို့ရတာလားဘသူကြောင့်လဲကိရိတာကြောင့်ဒိဋ္ဌိကိရိတာကြောင့်ရှင်ရောရှင်ပါရဲ့ ဒါကြောင့်မြတ်စွာဘုရားကပြောတဲ့ဒိဋ္ဌိဗန္နະဗန္နတိတဏှတာတ္တိနာနဝုံရှိရီတဏှတာတ္တိနာဝုံရှန္တာနတေဒုက္ခပမုစရိရီတဲ့မင်းတို့ဒီဒိဋ္ဌိရှိနေလို့ရှိရင်နဲ့နတေဒုက္ခပမုစရိရီတဲ့ဘယ်တော့မှမချမ်းသာနိုင်မှာဘူးကွာတဲ့စိငယ်ဒုက္ခလည်းကဘယ်တော့မှမလွတ်မြောက်နိုင်မှာဘူးကွာတဲ့ဘယ်သူရှိရင်လဲဒိဋ္ဌိရှိရင်ဘယ်သူရှိရင်လဲဒိဋ္ဌိရှိရင်ဒါကြောင့်တတိယဝိယအောမတ်တော်တရှမန္တော်ဝမတ္တကေတက္ကာယဒိဋ္ဌိပဟာနာယတတော်ပိတ်ကိုပြိပစေတဲ့ မင်းတို့က netview message နေစမ်းမကွာတဲ့။တစ်မိမစားလို့မင်းတို့ငတ်တိန်လဲတဘွားပါပဲ။ငတ်တော့မသိပါဘူးကွာတဲ့။ဖရာလည်းသိချာပြောတယ်နော်။ဒါကြောင့်မလို့အိုးရင်ဝလန်ဆိုအုတ်ခေါင်းမိလန်လေ။လောင်နေတဲ့မိကိုတော့မှနှိမ့်၊စုနေတဲ့လန်ကိုတော့မှနှုတ်။ငတ်ရဲ့ရင်ဝငတ်ရဲ့အုတ်ခေါင်းဆိုငါးဆယ်ဒိတ်တိကိုအရင်ဖြုတ်စမ်းပါတဲ့ဗျ။ရှင်းလားရှင်းလား။တာမန်မို့ပြောရလားအရေးကြီးလို့လား။အရေးကြီးလို့ပြော။ဒါကြောင့်မိုးကုတ်စော်တော်ပြရဲ့ဂွေပေါင်း1000 တော့တကြရှိတုံးကတရား꧀ဘောင်းမာစတာတရား꧀ဘောင်း1400ကျော်လीခေါ်ရတယ်။꧀ဘောင်း1200ခေါ်တာတော့2000ကျော်ပဲပြည့်စည်သွားလို့။꧀ဘောင်း1400ကျတယ်မှာလွန်ခဲ့တဲ့နှစ်ပောင်း55ခုနှစ်လောက်ကတည်းက Okay. 1955အခုဘယ်လောက်တော့? 2000 10ကိုဘက်က55ဒီဘက်က10ခုပေါင်းတယ်။55နဲ့10နဲ့ဟမ်? 53 53နဲ့ရှိပြီ။နော်။အဲ့တော့ စရဘပြကြီးဟာ55ခုနှစ်ကနေ62ခုနှစ်ထိဟောထားတာ55 56 59 58 59 60 61 62 7နှစ်အဲ့ဒါမှ4ใบ54တို့53ဆိုတာ53ဆိုတခွေလောက်ပဲဘုန်းကြီးတို့2ခွေလောက်ပဲတွေ့တယ်54ဆိုရင်55ခွေ56ခွေလောက်ပဲဘုန်းကြီးတို့တွေ့တယ်ဆိုတော့မြန်မာပြည်ကိုတိတ်လို့ကောက်တိုင်းဈာရောက်တဲ့နှစ်ဈာရောက်ရောက်ချင်းလို့တာအဲ့တော့လုပ်ငန်းမကြွန့်ကျင်တာကတည်းက အဲ့ဒါကြောင့်လည်းပစ္စည်းဆုံးရှုံးသွားတယ်ပါတယ်ပေါ့နော်အဲ့တော့55နော်56နည်းနည်းပေါ်လာပို့ပြီးတော့59ပို့ပြီးတော့မှဂွေထွက်လာပြီ58ပိုးပွေဂွေတွေနည်းနည်းများလာပြီအဲ့ဒါမျိုးလေးပါဒါတောင်မှ57ကဂွေတရားမရှိဘူးခဲ့နော်59ပို့များလာတယ်အဲ60ကျမှလိုင်လိုင်ကြီးပေါ်လာတယ်1969နည်းမှာဆရာလေးဟောတဲ့တရားတွေနောက်ဆုံး62ခုနှစ်တွေဟောတာ62ခုနှစ်မှာပဲဆရာတော်ဘျာကြီးက9လပိုင်း67လပိုင်းမှာဆရာတော်ဘျာကြီး ဆယ်လာပဲမှာပြိဏိဗ္ဗံသံတော်မူတယ်။၄ရက်ဆယ်လာ၆၂နှစ်မှာပြိဏိဗ္ဗံသံတော်မူတယ်။အဲ့တော့ဆောရဘျာကြီးခေါ်သွားကြတဲ့တရားတော်တွေတရားတော်တွေဘုရားတို့နာလိုက်တဲ့နေရာမှာလေဒိဋ္ဌိပြုတ်မပါတဲ့တရားတစ်လုံးမှမပါဘူး။တပုံးကမရှိဘူး။နေ့တိုင်းနေ့တိုင်းဘာပြုတ်ကြည့်ခေါ်တာလဲ။ဒိဋ္ဌိပြုတ်ယောဂုတို့လည်းနေ့တိုင်းဘုရားပြုတ်ခေါ်နေတာလေ။ဝိပဿနာရှုတယ်ဆိုတာဘုဒ္ဓအနန္တဖြုတ်တာလေ။ဒိဋ္ဌိပြုတ်ကဘာတီမှလဲ။သောတာပန်တီမှဒိဋ္ဌိပြုတ်ကဘာတီလဲ။သောတာပန် တို့ကြောင့်တရားစက္ကန္နာဝင်လာလို့ရိတ္တာကတာထွက်လာတဲ့ဒိဋ္ဌိဘာမှမသိလိုက်ဘူးဟမ်တက္ကရာဒိဋ္ဌိဘာပြောမှမသိသတ္တရဒိဋ္ဌိဘာပြောမှမသိအုတ်စေတဒိဋ္ဌိဘာပြောမှမသိခန္ဓာဘာမှမသိအာရဏဘာမှမသိပညာဘာမှမသိပရမဘာမှမသိအရှုက္ကမသိအရှုညံမသိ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 ဘာမှမသိဟမ်အဲ့ဘာမှမသိနဲ့တရားစက္ကန္နာရိတ္တာကဆေယတပြည့်လို့ပြန်လာလာတော့ဘာတခုမှမင်းမရတဲ့ဒုက္ခအများကြီးဗျဒုလူလည်းမရှိသလားရှိလား ဒါကြအရည်လို့ကိုယ်အလွတ်လွတ်တက်နေမှာဝေပံပိုင်းချစစ်စစ်တတ်ဖို့မလုံလောက်လွတ်တလားရေဒါကြောင့်ယောဂီတို့ရေသောတာပံဒီကမြန်မြန်တည်ခြင်းယင်ဘု து နန္နာဖြူရမယ်တည်ခြင်းနန္နာပါ။အဲ့ဒါတော့ဟောကအရှင်ပုဏ္ဏထရဘာချုပ်တဲ့နိဗ္ဗာန်လဲဥပါဒံချုပ်တဲ့နိဗ္ဗာန်ဥပါဒံဘယ်နှမျိုးလဲသိပါပြန်ပြောပါအဲဒါကာမုပါဒံဒေဝုပါဒံတိလဘုဒုပါဒံအတဝါရုပါဒံဥညဆူဘုန်းကြီးဟောတာ ឧប াদান ਛੁੱ တ်တဲ့닙္ပံအကျိုးငှပါဖရာဆိုတဲ့ឧប াদান ਛੁੱ တ်တဲ့닙္ပံအကျိုးငှဆိုတဲ့စကားတစ <laughs> ်လုံးကထွက်သွားတာ။나 यु ဝစီကြော့သွားပြီ။ဒါကြောင့်မလို့မိုးလျံဟောမကုံဘူး။တနစ်လုံးဟောမကုံဘူးလို့။ဟောတော့လောက်လည်းမယိုးဘူးလို့။ဘာဖြစ်လို့မယိုးတာ?ခန္ဓာဉာဏ်ရောက်တရား။ဘာတရားလဲ?ခန္ဓာ။အိုးဇလံဝတ္တ์သွားမဟောနဲ့အမီတော်ကန်တန်းကျရိုးနေပြီ။မဟောရုံတမဲကြံတော့ ပါစက်ကလေးဟားလိုက်တယ်နဲ့ဘယ်ဇလန်းစလိုက်တော့ဘလို့ဆုံးမဲ့သူတော့တော့သတိတာဟုတ်ရဲ့လားရဲ့အမလေးတစ်ဆာတာမတိနေရမှာဟုတ်လားအမလေးနော်အမလေးတို့အမလေးဇလန်းမြာမပြောလိုက်နဲ့ဦးမြဆွေအကုန်တိတော့တိမှာဗောကို့အเจ้าမမသူမြအเจ้าလေအမလေးသူမြအเจ้าတိဖို့ကတော့အမလေးအမလေးထိဆောင်ပြောရတယ်ဗျာပါဆောင်ပြောထိဆောင်ပြောဗျာကို့အိမ်လူလာလို့မြန်အမလေးသူမြအเจ้าမပြောပါပြန်မဆုလို့တော့လက်ဖက်တို့နဲ့အဲ့ခဏဗျာ ဟုတ်ကဲ့လာဟဲ့ကမရင်းပြန်တော့မှာနေစားမောင်ကြီးငါလက်ဖက်တို့လေးနဲ့မြမပြေးတော့တယ်လက်ဖက်တုတ်ကလေးအိလာပြီးခရင်တုတ်ကလေးခရင်တုတ်ကလေးနောဟုတ်ကဲ့လာဟဲ့ဒါပြင်းတော့အစ်နှစ်အမအားမရလို့ပြန်မဆွလို့လက်ဖက်တုတ်နဲ့အဲ့ခံတာကို့အကြောင်းလားသူညာအကြောင်းလားအမှန်လဲဒါပြင်းတို့တက္ကမတတန္တရာလုံးကကို့အကြောင်းနဲ့အချိန်ကုန်တာလားသူညာအကြောင်းနဲ့အချိန်ကုန်တာလားဟောဒါပြင်းနဲ့ပန်လူကျင်နေအာအောင်လို့မစုံဘူးဒါပြင်းနဲ့ပန်လူကျင်ကို့အကြောင်းကိုတရားလို့ဟဲ့နဲ့ပန်လူကျင်ပါလိုက် आनंद वाचायला काय काऊ मी तुम्हाला ब्यवलायदा उबरण छौटै नैभन अचोंगा बफिया सो तो थाभिन योगी रु बूंजी रु अकुति मा तया को काव्याले लोबा ये दैठी ये नमो काव्याले नो एला तो नाना ဖြုတ်ရမှာဘုသူလဲဒေတိကိုဗျဒါဖြင့် लोबा ဆိုရင်လည်းပဲဒေတိနဲ့ရှင်တဲ့ लोबा ब्यवलायले ဒေတိနဲ့ရှင်တဲ့ लोबा काऊमी ဒေတိနဲ့ရှင်တဲ့ लोबा ती अपेले ဘုံမဆွဲချ ले ဟ ला ဒေတိနဲ့မရှင်တဲ့ लोबा ती अपेले ဘုံမမချနိုင်တော့ ဆု so no, ံးရကဝိတခသောတာပမတိလားတိလားတိပါ့အနာတမင်းတည်းတီးတယ်နော်တိပါ့သောတာပန်တိတယ်သောတာပန်တိတယ်ဆိုတော့ဘ ᱹ သူကနာပြုတ်သွားတာလဲသိသိနာပြုတ်ဒါပဲဒိဋ္ဌိအပိဓာန်ပြုတ်တယ်လို့ပြောဗာအပိဓာန်ပြုတ်တယ်လေသိရှင်ပြိဓာန်ပြုတ်ဒါမဲ့သူ့မှာတဏှာလောဘတော့မရှိလားရှိလားရေဒါပဲသူ့ရဲ့တဏှာသူ့ရဲ့လောဘကဒိဋ္ဌိနဲ့ရှင်းသေးရလားရှင်းရှာအဲဒါကြောင့်မလို့ဒါကြောင့်တာသမီငားမြင်းမြင့်900ရှိတယ်ပဲအဲ့ဒီ900လုံးကိုမချူလားချစ်လား จิตตา betul เหรอลบะบ่ลบะบ่จิตตา betul เหรอบ่ลบะตนันนี่อนาริเวสิตัวต้านนี่ตุไม่จิตบุล่ะชิดตาตุ๋วยยะตะโดดตาจิตตาเว่ะเนี่ยจิตตาตฉาลตนันละเหอะมลีจิตตาบ่เว่ะววยวยไม่จิตบ่ะนะวิตากะเนธรรมะเด่นนาออเปลี่ยนจิตบ่ะหึအရှင်မဓမ္မဒေ่นနာကปุตตุซินวิตากะကอนาคันဟုတ်ကွယ်ละเหกาย သောတာပန်တဂရကံမှာလည်းလက်ဆွဲခံတယ်တဂရကံမှာလည်းလက်ဆွဲခံတယ်အနာဂါကံကမှလက်တွဲဖြုတ်တယ်လေဗျသွားကြလားဟိဒါကြောင့်မို့လို့ပုထုသောတာပန်တဂရကံမှာလည်းပဲလောဘမရှိလာရှိသလားဟိရှိသေးတယ်ဗျဒါကြောင့်ဒါပေမဲ့သူ့ရဲ့လောဘကဒိဋ္ဌိနဲ့မရှင်အောင်ယောဂိတောပုံကြီးတို့တားချစ်တမချစ်ဆွေချစ်မြို့ချတားခန့်တမခေဆွေခေမြို့ခေနေတဲ့တဏ္ဏလောဘကတော့ဘယ်သူနဲ့ရှင်နေရလဲအဲဒါကြောင့်ယောဂိတောပုံကြီးတို့အေးအေးနေလို့မရသေးဘူးဘာလို့လဲဝင်းထဲမှာဘာမပြုတ်သေးလို့လား ဒဲဒီမပြုတ်ရင်အေးအေးနေလို့မရလေဘူးဗျ။ရှင်တို့ရှင်လားရေဒဲဒီကပြုတ်မှာမပြုတ်ရင်လည်းနေရထိုင်ရဆာရှာရှာကြီး။ဒဲဒီများမပြုတ်ဘဲနေလို့ရတော့နေရထိုင်ရကခွလုခွလုကြီး။ဘလိုကြီးတော့ခွလုခွလုဘလိုကြီးတော့ဟောပြီအဲခွလုခွလုကြီးဆိုတာဘလိုကြီးတော့ပူကြီးတယ်ခွလုခွလုကြီးကရေတောင်းရမှာလို့လိုခြေဆေးရမှာလို့လိုဟိုးသွွားရမှာလို့ဒီသွွားရမှာလို့လိုဟဲ့လားနေရထိုင်ရကပူစပ်ပူလောင်နေဖြစ်လို့ ဘုရားလိုက်အဲ့ဒါဘသူရဲ့တတ္တိတော်ဒိဋ္ဌိယတတ္တိဘသူရဲ့တတ္တိလည်းဒါဖြင့်နိဗ္ဗာန်လို့ကျင်ဘသူ नाना ဖြူအောင်မယ်ဒိဋ္ဌိတဏနာဖြူဒါကြောင့်မလို့ဥပါဒဏ်ချုပ်တဲ့နိဗ္ဗာန်အကျိုးကတပီတော့ဒါကျင့်ပါလေခင်ဗျာလို့အရှင်ပုံနာကမဖြူလာဖြေးလိုက်တလားဖြေးတဲ့အခါကျတော့မှနှုတ်ဒါဖြင့်အရှင်မြတ်နေတတ်မအောင်နဲ့ဟဲ့ဒီနိဗ္ဗာန်ရောက်ချောင်းကျင့်စင်တဲ့မှာတီလမပါအောင်လားခင်ဗျာအားပါတာပေါ့ခင်ဗျာဒါဖြင့်အရှင်မြတ် တီလာလု um, so says, avenue, Alpha, ံခ as mm ျုံရင်နိဗ္ဗာန်ရောက်တယ်မလား။ဟာအရှင်မြတ်အ యా မပြောလိုက်နေတဲ့။တီလာလုံတိုင်းတာနိဗ္ဗာန်ရောက်မယ်ဆိုရင်အရှင်မြတ်ရေဟိုတနအီတရားထိုင်လို့တနအီလောက်တရားနိုင်။ဒီတနအီအတွင်းမှာအသက်နဲ့လဲရ။တီလာကိုထိန်းသိမ်းဆောင်ရှားပါလေဆိုတော့ပုံကူကြီးရှိတယ်ဗျာတဲ့။ဒါဒီမှာအများဏဘုန်းကြီးတို့တီလာပြေးတယ်လी။မို့လားပြေးလား။အာဒီတနအီအတွင်းမှာအသက်ကောသွင်သွင်မယ်။တီလာကိုလုံချုံထိမှမယ်ဗျာ။တနအီလေးတရားထိုင်ရတဲ့အတွင်းမှာတီလာမလုံမ်းလုံသလား။လုံသလား။တီဗလာတော့တာဗျာ။တီဗလာတော့တာဗျာ။တီဗလာ တိလမစင်ကြယ်လို့မတိလစင်ကြယ်ရဲ့လည်းမတိတာလားစင်ကြယ်အစင်အရှင်မြာတဲ့တော့နမန်ရှမရတဲ့တိလဝိတ္တုတိတိလစင်ကြယ်တိုင်းတာအရိယာဖြစ်မှာဆိုရင်တိလစင်ကြယ်တဲ့ပုတ္တဆင်း ਨੇ နိဗ္ဗာန်ရောက်မှာပေါ့တဲ့ပုတ္တဆင်းကိုနိဗ္ဗာန်ကလက်မခံဘူးတဲ့တော့ကြလားဟင်တိလလုံတိုင်းတာနိဗ္ဗာန်ရောက်မှာဆိုရင်တော့ယောဂိတောလောကမှာတိလလုံချိုးတဲ့ပုံစံကြီးအများကြီးမရှိတာရှိလားဒါကြမလို့မနေ့ကပြောခဲ့တဲ့ဟိုဣရကပတ္တနဂာလီဟုတ်လား 229 29သိတ်္ကာတွေလုံလိုက်တာမှာလုံက်တာမှာလုံလိုက်တာမှာဟုတ်လားဟဲ့ဒါကတော့229သွားသိတ်္ကာဘုရားတစ်ခုလေးကြိုးစားတာတော့မှခြေဆံအပယ်လေးကိုမကြောက်လာကြာတော့လားကြာသွားတယ်ဗျာအဲ့တော့တို့ကငါးပါးတီလာတော့မှလုံအောင်မထိတ်နိုင်နိုင်တဲ့ဆိုတော့နည်းနည်းစဉ်းစားမှအခြေကလေးပေါ့ဟုတ်လားအာငါတို့တီလာလဲဆောက်တယ်နဲ့တမနာလဲပွားနာပဲဘာလို့ဒီလဲရဟန်းမလုံလိုက်ပါနဲ့ရဟန်းမလုံလိုက်ပါနဲ့ကိုကိုအထင်မကြီးလိုက်ပါနဲ့ရောဂူအားလုံးဘုန်းကြီးတို့အားလုံးအာရိယလာပုတုစင်သားဟဲ့ โปรดเซซซอลซอดิดาติตีละห่าเอไขแยบีโลเปียวโลยามะมล่ะได้จังตีละมะปายงงนิพพานยามล่ะเห้ยไม่ได้ตีละตเมื้อละเน่กอนิพพานยามล่ะเห้ยไม่ได้ถ้าเพียงนิพพานยอกจองจิตเซนเตยามมาตีละหล่มโหมหล่มลู่ไม่ได้ยะยะเปียวตีละหล่มโหมหล่มลู่ไม่ได้ตีละหล่มโหมแล้วหลู่แล้วตุตเมื้อละเน่กอละนิพพานไม่ยอมไม่ยอมตูมะปาโลเลไม่ยอมไม่ผิดไหนมึงนิพพานยอกจองจิตเน่เนยามตุแลมะปายาวละปายามล่ะ မဟုတ်သူတမျိုးတည်းနဲ့ကမ္ဘာသိမ်းရမလားမရဘူးသူမပါရင်တော့နေဗန်ရမလားမရဘူးဒီလိုယူပါရှင်းမလားဟင်တိလားကိုလုံအောင်ထိမှာတချို့ကဒါနားမလဲဟာဟိုတို့တချို့ရမ်းတန်တာကြီးရှိပါတယ်ဘယ်လိုဖြစ်လဲဆိုတော့တောင်းရင်လည်းကတိတနာလေးချရအောင်ချစားမလို့ပါဘူးတဲ့ကိုတရားအထုံနေမှာလည်းဘာတိတနာချစားရလို့တလဲတဲ့ဒါမြန်မာပြည်မှာပဲပုကြီးတို့ကြာနေတဲ့အတန်းချက်သိန်းအောင်ထားတယ်ပုကြီးတို့ ဝိနည်းနာမှာသာသနာသက်အာယုသာသနာသက်သာသနာတော်၏အာယုအသက်သည်ဝိနည်းရောဝိနီပဲဝိနည်း quyền သာသနာ quyền မှာပြရက်တိမူလန်သာသနာသက်အာယုသာသနာတော်ရဲ့အသက်သည်ပြရက်တိပဲသာသနာတော်ရဲ့အသက်သည်ဘာလဲပြရက်တိရရရပြောသာသနာတော်ရဲ့အသက်သည်ဘာလဲပြရက်တိဒါကြောင့်စတ္တနိနိုင်ငံမှာဘုရားသာသနာထွန်းကားကြီးရင်တော့ဇာတ်တပ်ပေတော့ပုဂ္ဂိုလ်ကျော်တွေကိုစတ္တနိနိုင်ငံမှာပိ ပြရမှာစာပေပရိယတ်တီကိုဆက်လက်သေးပြီးတော့ဒုဒက္ခာက္ကမလည်းဝိုင်းဝင်းချိမြောက်ပြီးတဲ့အခါကျတော့မှအင်္ဂလိပ်စာသင်ပေးပြီးတော့ဒီစီအရော်လေးကလည်းမျက်နှာဒီဒီကိုတိုင်ရင်သူတိုင်ရင်တဲ့တက္ကသိုလ်နိုင်ငံကျတာအခုလိုဟိုဒီလူမျိုးကြားအားလုံးပေါ့နော်မေတ္တာကရုဏာရှိတာပဲအင်္ဂလိပ်လိုဘာသာပြန်ပြီးဟောပြဒါပြန်ဒုဒတာနာရှင်းမယ်ရှင်းပါရှင်းလားဂျောင်းစော့ပြီးကိုးကွယ်ရင်တော့ကတော့တာဒနာအတွက်စိတ်မချရသေးဘူးကြက်ရှင်းပါရှင်းလား ဒါက so ြေ like the the ာင့်ပြရတ္တိမထုံကားတဲ့နေရာမှာတာသနာမတိနိုင်ဘူး။ဒါမနေ့ကဆရာတော်ဘရားကြီးဥတ္တမပြောတယ်လေ။ဆရာတော်ဘရားကြီးအိုအမေတို့ဘုန်းကြီးတို့ပြောပြတယ်နော်။တာသနာတမိုင်းကိုပြောပြတယ်ဆရာကြီး။ဆရာတော်ဥတ္တမဆရာတော်နော်။အဲဆရာတော်ဘရားကြီးပြောတာ။ဒါကြောင့်မလို့တာသနာတီးတဲ့နေရာတွေပြန်ကြည့်ပြရတ္တိရှိရင်တာသနာတီးမယ်။ပြရတ္တိ꿰ရင်တာသနာ꿰မယ်။ဒီကနေ့ယောဂီတွေကြင့်နေတဲ့ကြင့်စဉ်တရားအမှန်တွေတိရတာလည်းဘယ်ဟာတိရတယ်ပြရတ္တိ။တော်အောင်အလုံးဒီကနေ့အလုံးလုံနိုင်တဲ့ညီငယ်နှမငယ်တို့ ကိုရုနဲ့တိတ်မတိမ်မြိုင်းတော့၄၀ချောအရွယ်လေးဒီဟုတ်လားနော်အသက်ကြီးတဲ့ပုံစံတွေကတော့ထားလိုက်ပါတော့တို့လူကမြန်တို့လူကိုတို့တို့တော့မနဲ့ယုံရတော့မယ့်အွယ်ရောက်ပါပြီဟုတ်လားအမေတို့သင်တကျွဲလို့နားယူရမယ့်အချိန်ဖြစ်ပြီးအမေရှုတို့အနားယူရမယ့်အချိန်ဖြစ်ပြီးဒါပေမဲ့ကိုကရှေ့ကနေတော့ဥဆောင်ပြီးတော့မှဟမ်နိုင်ကလူကြီးတယောက်အနေနဲ့ကလေးတွေကိုစော်အော်တိုက်တွန်းပေါ့ဟုတ်လားနော်ကြောင်းဆောက်ပြီးတော့လက်အုပ်ချီပြီးတော့မှတဘာနှစ်ပတ်လောက်ဖူးတွေ့နေုံလေးနေရတော့တို့စတန်ဒီမှာဩစတေးလျမှာ ဗုဒ္ဓသာသနာပြန်ပွားထေရဝါဒဗုဒ္ဓသာသနာနော်ဟိုမဟာယာနဗုဒ္ဓသာသနာပြောတာမဟုတ်ဘူးထေရဝါဒဗုဒ္ဓသာသနာတော့ကြီးအရှိန်တည်တန့်လိမ့်မယ်တော့မထင်နဲ့သောကြလားဟင်မထင်နဲ့မထင်နဲ့ပြီးတော့စာမတတ်မှုအခေါတူလူတဲရှင်တဲ့အတုံးမကြစာတက်ပြန်ရင်စိတ်ကြီးဝင်လူမြင်နိုင်ကအော့ကျင်ကြတဲ့စာမတက်ခင်ကတော့တတ်အောင်မိဘတွေကအကုန်ကြခံဆရာသမားတွေကအကုန်ကြခံငါကလူနိုင်ငံဆိုပို့ဆွေးဒါပေါ့ နိုင်ငံသားနေထိုင်ခွင့်ရအောင်မင်း é ကြိုးစားရတယ်။နေထိုင်ခွင့်ရပြီးဘွဲ့ရပြီးအင်္ဂလိပ်လိုကျွမ်းကျင်ပြီးဆိုတဲ့အခါကျတော့မှသူများကိုဘာမှထင်တဲ့စိတ်တွေစစ်ထား။ဟုတ်လား။တင်းမာတဲ့စိတ်နဲ့စစ်ထား။ပျော့ပျောင်းနူးညံ့တော့တဘောတရားမရှိရင်ခက်တယ်တာသာနာကျက်ပြမလို့။ဒါကြောင့်မလို့တို့ယဟန်တန်ကတော်တွေအလုံးအားတို့ဖျားဆာလဲဖတ်ပါ။ပြီးတော့ဘုရားလိုတက္ကသူစိတ်တင်ရည်ထားတဲ့ဒုက္ခမြို့တော်ဆိုတဲ့တက္ကသူစိတ်တင်ရည်တဲ့ဒုက္ခမြို့တော်ဆိုတဲ့ဆောက်ပုလို့တစ်ဖတ်ဖို့ကောင်းတယ်။ ဒါဗလာပြန်လာတယ်အင်္ဂလိပ်လိုရှိတယ်လားဆရာကတိတ်ကောင်းတာပဲအလားဟိုသူကမြို့တော်စွာဘယ်ဟာဘယ်သူအကြောင်းပြတော့အိန္ဒိယနိုင်ငံအကြောင်းပြောထားတာအိန္ဒိယနိုင်ငံမှာခရီးရံတင်အုပ်ခရီးရံဘုံကြီးတပါးကတကက်ကိုအစ္စလာမစ်နိုင်ငံနေငါပြီတော့ဒီပါကစ္စတန်တို့ဘာလို့အကုန်ရောက်လာသူကအဲ့ဒီအိန္ဒိယနိုင်ငံအရှိတ်ပါကစ္စတန်နောက်ပါကစ္စတန်အဲ့ဒီနိုင်ငံတွေတွားပြီးတော့မှအစ္စလမ်ဘာသာဝင်တွေရဲကြားတဲမှာအလုံးဘာနာယူလာပြီးတယ်နော်အစ္စလမ်ဘာသာဝင်တွေရဲကြားတဲမှာတွားပြီးတော့မှ တာနာပြူလာနူရွေးဝဲနေတဲ့စင်းရတဲ့ထဲမှာအနူနဲ့အတူတူအိပ်ပြီးတော့မှတာနာပြူခေရလာအဲ့ဒီအကြောင်းကိုရေးထားတဲ့စာဟုတ်တိတ်ကောင်းတာပဲတိတ်ကောင်းတဲ့စာဟုတ်ဗျတို့ယဟန်တန်ကဖြတ်ဖို့ကောင်းလိုက်တာလို့ပြိပခဏတောင်ပြည်တွင်ကနေတော့တဲ့တောင်မှမသွားချင်တဲ့ဘုန်းကြီးတွေအများကြီးရှိတယ်ဗျဒီလိုနဲ့ပဲပြည်တွင်ကဗုဒ္ဓဘာသာတွေကအချားပါလာတဲ့ကိုရောက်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 သွားတာဘာသူမပြုတ်မိမိမှု့တည်းသူများသွားအပြစ်မတင်ပါနဲ့ကိုအားနဲ့ချက်လိုပဲမှတ်ပါလိမ့်မယ်ဟုတ်ကဲ့လာဟိ ဒါတ so, yes, ာသနာအချိန်ကတိတတ်မှုတော့မလိုလားလိုသလားဟေ့တာကြောင့်မလို့နိဗ္ဗာန်လိုချင်တိဘာဆင်ခြင်ရမလဲတိလားဆင်ခြင်ရဲ့တိလားတမျိုးနဲ့တော့နိဗ္ဗာန်ရမလားဟေ့မရပါဘူးဗျာနမန်းနစ်ကဘာဆင်ခြင်ရမလဲစိတ်ဆင်ခြင်ရမလဲဘာဆင်ခြင်ရမလဲစိတ်ဆင်ခြင်ရမယ့်တဲ့စိတ်တတ်ဆင်ခြင်ရမလားတမာတိရှိရမလားကြာတာဘာရှိရမလဲ ဒါကြမလို့ယောဂီတို့တမာတဲ့ဘိတ်ကိုဘာဝင်ထဘိတ်ကိုစစ်သားချင်းတွေတမာတဲ့တမာလေးကိုဘာဝဲတာရှေ့ဥစွာပေါင်းများစားစားမှကွာဆိုတော့ယောဂီတို့တမာရီတီထောင်မတီထောင်နေတဲ့ပုံကြီးနေတိုင်းနေတိုင်းယောဂီတို့ကိုမတင်လားတင်သလားနေတိုင်းတင်ပေတယ်ဗျဒါအခုယောဂီတို့ဒါအော်စတြေးလျနိုင်ငံဆစ်ဒနီမှာပုံကြီးတို့စားရောက်တဲ့ဒါပထမအမှုဆုံးအချိန်ဒါတရားစခန်းပွဲလေးကိုဒါဟိုပုံကြီးတို့အကြောင်းကြွလေးနဲ့ညှီကြည့်ပြီးတော့မှဒါဆောင်ရံပြီးသွားတာဟုတ်လားနော်မြန်မာနိုင်ငံမှာလို့ တနေ့ကို၈ချိန်စခဲဝင်ပုံစံတင်းပြစ်ကြပြစ်လောက်အောင်ပိုရစ်ပိုရစ်ချေစုများပါလေတွတ်တော့အဲ့ဒီလိုလုပ်ငန်းလုပ်မယ်ဆိုလို့ရှိရင်ဝေယဝဆာအအင်းလေလိုပါတယ်နောက်ဒကာဓမ္မအအင်းလေလေလိုပါတယ်တရားအထုတ်မဲ့ရောက်ကြလေရှီအုံမအဲ့ကြလားတနင်္ဂနွေရဲ့ဒီဝါလီနေ့တွေယူပြီးလုပ်မကောင်းတာဟုတ်တယ်နမလို့ရှိရင်နာနေမှာအညာမအားတာနဲ့ဆိုတော့ဘယ်လိုပြောရလဲဆိုတော့အလွတ်လွတ်ရတာဖိငုပ်တယ်ဆိုတာလိုပဲတိတ်ရတာမရှိဘူးပေါ့လေအဲအဲ့ဒါသူအချိန်ပြစ်တနေ့၈ချိန်ဆို၈ချိန်အပြစ် လလလလာတိတ်ကောင်းတာပဲဒါပေမဲ့အပြည့်ဆိုလို့လဲကြောက်လန့်မသွားနဲ့သူ့ ཉья နဲ့သူ့အခြေအနေနဲ့သူပဲပြီးတော့တို့ဒီနေရာလေးကဘလောက်ကောင်းလဲဆိုတော့ရှင်လေအပြည့်မှကွင်းရှိတယ်အဲ့ကွင်းမှလမ်းသားလျှောက်လို့ရတယ်တိတ်ကောင်းတာဗျာလားတိတ်ကောင်းတဲ့နေရာလေးဒီနေရာလေးကဟုတ်ကောရလားဟိအနှမနှံကောင်းတာဒါကြောင့်လလလကြစမှာပြီးတော့ခုနပြောတဲ့သာသနာပြုအစီအစဉ်လေးတွေကလေတို့ဒီကနေ့စစ်တင်းဒီမှာရောက်နေတဲ့အသက်40ကျော်50အဲ့ဒီအပိုင်အချာလုံနိုင်တဲ့ဆွမ်းအားရှိတဲ့ပုဂ္ဂိုလ်တွေကစဉ်းစားရမယ့်အခြေအနေလေးတွေရောက်ပြီ လာတော့ဒီတန်ဃာတော်လေးတွေအနှံ့အစက်စက်တွေ့လာပြီဆိုရင်ဒီကိုယ်မွေးထားတဲ့တားလေးတွေတမီးလေးတွေကိုဗုဒ္ဓရင်ချင်မှုအမွေလေးတွေအများကြီးပေးနိုင်တော့မှာဟုတ်လားဟင်အေးတို့ပြီတော့ပြန်ဆိုတော့ဘယ်တော့မှမတိတာကိုဟုတ်လားတို့မမပြောလို့နေပြီတော့မျှော်တိုင်းဝေးစွာလို့ပဲတရားလည်းတချို့ကလာတဲ့တည်းမီးစုံပါတတလုံးမလာနဲ့လို့ပြောလိုက်မှာမိကောင်လန်းကောင်ပါလဲပြောနေတာပြောနေတာတတလုံးမလာနဲ့လို့ပြောလိုက်တယ် ဟေ so waiting waiting. ာဘ um. ာလဲတော့ကတောမျိုးတော့ကဲကဲကောင်းပြီဒါဆိုတော့တက္ကရာကဘာပဲပြောပြောနိဗ္ဗာန်သွားတယ်လမ်းကြောင်းပေါ်မှာတမာရီရှိဖို့လဲမလိုလားလိုသလားဟဲ့ဘာရှိဖို့လိုလဲဒါကြောင့်တမာရီမရှိရင်နိဗ္ဗာန်ရမလားမရဘူးဗျဒါဖြင့်စိတ်တဝိတ္တုတ္တိအရှင်မရရင်စိတ်တသာစိတ်ဝိတ္တုတ္တိသာဗါလဲစင်ကြယ်တာစိတ်စင်ကြယ်ရင်ကောနိဗ္ဗာန်ရတယ်မလားဝါတနီတမာရီရှိရင်နိဗ္ဗာန်ရတယ်မလား อ่าดาชิญญะเย่นิพพานအောင်จောင်း ния มาตมะรีဆိုတာလို့လို့လာမှတ်မှားတော်တော်ตมะรีတစ်မျိုးလို့တော့ก็นิพพานရမလားမရပါဘူးမရပါဘူးตมะรีအထွတ်အထိပ်ရောက်ထားတဲ့ပုဂ္ဂိုလ်ကြီးတွေတောင်မရှိလားရှိလားဟေ့စံပြံမိုးပြံနေတယ်လေဟုတ်အရှင်ဒီဝိဒါဆိုဇံပြံမိုးပြံနေအပြင်မှာအဋ္ဌိဝိဒါအဘိညာဉ်ရလို့သူရခန္ဓာကိုကိုအမျိုးမျိုးဖန်တီးနိုင်တဲ့စွမ်းအားတွေ तू မရှိလားရှိလားဟေ့ဒါပေမဲ့ तू อริยะဖြစ်တလားဟေ့မဖြစ်ပါဘူးမဖြစ်လို့လဲပဲယောကလူဖျားကိုကြောက်မောင်းစင်ထူတာပေါ့ဒိဋ္ဌိမပြုတ်လို့လေမဖြစ်ပါဘူးငါဘုရားဖြစ်ခြင်းနေလဲဘာလဲ แย่ๆเปาะบาเลยแหงาพยาภีร์ตู่มันพยาผิดไหนหลอดะอยิชินရှိดล่ะไม่ใช่หรอกครับถ้าเดิมเนี่ยพยาผิดไหนหลอดะอยิชินน่ะตู่มันไม่ใช่หรอกครับพยาสู่เดอခွင့်ทูจ่าเราตู่คันซาจินเนพยาหลุตะบี้เดอัญญายะจินเนพยาหลุอไตวนปิษส่งจินเนถ้าแม้ตู่มันพยาผิดไหนหลอดะอยิชินရှိดล่ะเยไม่ใช่หรอกอยิชินน่ะไม่ใช่หรอกครับอခွင့်ทูกันหลุลั้นซาเราผิดจินเน ရှိုးရှင်လာရည်တခြားအရေးအချင်းမရှိတော့လူတယောက်ဒီအခွင့်ထူးကံလူတန်းစားတွေဖြစ်ချင်လာတွေ့ရပတ်ဝန်းကျင်ကြီးဆင်းရဲတယ်ဗျရှိုးရှင်လာရည်အရေးချင်းလည်းမရှိဘူးအခွင့်ထူးကံကလည်းမရှိဘူးဒါရယ်သွားပြီတဲ့အဲ့တော့ तू ဒီအခွင့်ထူးကံလူတန်းစားဘဝမရောက်ကြအောင် तू တရားတော်นี่မတရားတော်นี่ဘု दू တရားတရား तू လောက်တော့မာရှိုးရှင်လာရည်တရားတခြားအရေးချင်းမရှိတော့လူတယောက်ဒီအခွင့်ထူးကံလူတန်းစားတဲ့ရဖြစ်ချင်လာတွေ့ရပတ်ဝန်းကျင်အလုံးမတမ်းမှဘာဖြစ်လဲဆင်းရဲတယ် ဘုဒ so ္ဓတတနာဘလောက်ကောင်းတယ်။ဘုန်းကြီးတို့အတွေ့အကြုံမဘုရားအတွေ့အကြုံလေး။ရှင်ကွရှင်လာရဲ့ဘုရားရဲ့အတွေ့အကြုံလေးဘုရားစကားသာနားထောင်ရတော့ယောဂီတို့မျက်နာအခုချိန်ရွှေချထားလို့ရတယ်ဗျ။ဟုတ်ပါပြီလို့ယရနာခົນပါနဲ့ပြည့်စုံတဲ့တိုင်းပြည်မှာမွေးတာလေးဗျ။ဟုတ်ကဲ့လာဟေး။အေးစဉ်းစားပါဗျ။အေးတားကြမလို့ဘုဒ္ဓစကားလိုက်နာပွားဖို့တော့မလိုလားလို့တလား။ဘုဒ္ဓစကားကယောဂီတို့ဘုန်းကြီးတို့လောကီလောကုတ္တရာစုတ်ချုပ်ဖို့လားတုတ်တက်ဖို့လားဟေး။ဘုဒ္ဓတက်ပါဗျ။အခုလည်းပဲယောဂီတို့ကြီးကြည့်လေ ซ้ำเปลี่ยนได้และยานนามั้งยานนาได้แหละซ้ำมาเปลี่ยนเนี่ยอาศินตัวละซ้ำเปลี่ยนได้น่ะบาเป๊ะถ้าแม้ยานนาเฮ้ยล่ะไม่ออกครับถ้าอย่างยานนาได้แหละซ้ำมาเปลี่ยนซ้ำได้ได้แหละยานนามั้งยานนาได้แหละซ้ำมาเปลี่ยนถ้าแม้ตมะรีนี่สิทธะวุฒิธิผิดอย่างในนิพพานได้ป่ะฮะไม่ได้ก็ถ้าเราบาตีป่ะฮะไม่ได้ถูกต้องยกคือนิพพานอยากเจ้าเนี่ยมาตมะรีไม่ป่าลูกก็ยอมล่ะไม่ได้คุณจะเหมียวได้แล้วก็นิพพานยอมล่ะฮะ ดาပြောတာပါဗျာဟာកောက်လိုက်တာដូច្នេះមិញថាធិដ្ឋិវិទុតិဗျာអာဒါហើយអានេះជាញាណដែរធិដ្ឋិဆိုတဲ့ន័យមកធិដ្ឋិបណ្ណမျိုးရှိលេ3မျိုးយកទៅទិនដែរធិដ្ឋិបណ្ណမျိုးនេះ3မျိုးပါបាទបៀបပြောបាទទេកាយៈយសសរសាសិទ្ធិសិទ្ធិគរិត ਿਆ សកបនិយាយគូយាយធិដ្ឋិ3မျိုးលេပြောបាទស្រាប់ត្រនដែរ มันเลยเปลี่ยนมาจုံးโตฉะไลมาเปียให้นนี่ท่านที่ฤทธิ์ยกจีหวอนี่อ่ะนะอาวุตุ่นนี่นะฤทธิ์บรรณ묘แลโต묘ครับปโยชน์บาติติปรตบาติติอุสสยาบาติติฤทธิ์บรรณ묘แลโต묘ครับก็มีอชิตินสาขันธ์5ยุญนันตะปาก็งาตระอยากจะไม่มาปกกฎตัตวะกลิลุจิอัตตเล็บอย่าลุซ้ออยู่ยังบาติติ တိကနငါဘာခိုက်တယ်မြဲတယ်တည်တယ်တတ်တယ်ဘဝကုတယ်ဘဝပြန်တယ်အသက်ထက်ဘဝတဘာလို့ပြောင်းသွားကွလွန်လိပြီးတော့ဆိုပါတိတိရှေ့ဘဝလည်းမရှိနောက်ဘဝလည်းမရှိအကြောင်းလည်းမရှိအကျိုးလည်းမရှိတည်ရင်အေးတာပဲပြတ်တယ်လို့ယူရင်ပါတိတိဒိဋ္ဌိပဲမျိုးလဲ၃မျိုးပါဒီဒိဋ္ဌိဖြုံဒီမှလဲဖြုံဒီပဲနဲ့3မျိုးပါ3နှစ်ဖြုံဒီပဲနဲ့3မျိုးပါဖြုံဒီပဲနဲ့3မျိုးပါပြောပါလေတော့အတိပျုံအပွားပျုံအပယ်ယပျုံတင်ပြပါဦး၃မျိုးအပွား၃မျိုးအပယ်၃မျိုးဖြုံဒီပဲနဲ့3မျိုးပါလေ တဘေယောဂိတောပောကြီးတောတေချာစကြတနာသိမြတ်တာရှိတာကခန္ဓာပဏပါဘာအချင်းကျုပ်တော့ဘာနဲ့ပါလဲရုပ်တရားပါပါလေအဲရုပ်ဆိုတာတခြားလားဖောက်ပြန်နလားဟုတ်ပါပါနာမ်ဆိုတာဖောက်ပြန်မံရှိတာဒါကြောင့်ရုပ်ပတိရူပံရုပ်ပတိဖောက်ပြန်ဣတိတတမထូចောင်းရူပံယုတ်မြီနာမေတိတိနာမေတိတိတ္တိုက်ဣတိတတမထូចောင်းနာမနမြီဖောက်ပြန်လို့ပါတရားယုတ်တရားယုတ်တရားတိတ္တဲ့လို့ပါတရားနာမ်တရားအဲ့တော့ပုက္ကနေပေါ်ရင်လည်းမဖြစ်တာလေဟုတ်ပါပါအောင်းလည်းပေါ်ရင်လည်းဟုတ်ပါပါစင်လည်းပေါ်ရင်လည်း နာကလေးပေါ်လိုက်လေဟုတ်ကဲ့အဲ့ဒါလေးယောဂိတုကဒါဖောက်ပြန်နေပဲဖောက်ပြန်နေပဲဖောက်ပြန်နေမယ်လို့တည်လိုက်တဲ့အတွက်ဗာဒိတိစင်တော့သက်သာရည်တိစင်ဗာဒိတိစင်တော့သက်သာရည်တိစင်ဟုတ်ပြီဒါဗိုလ်အသေးစိတ်ဟုတ်ကဲ့ပြီဒါကျေးဇူးပါဟုတ်လားနော်ဒိဋ္ဌိဖြစ်ပုံဒိဋ္ဌိကပ်ပုံဒိဋ္ဌိခွာပုံသိကြမဟောလားဟုတ်ကဲ့လားဒါကြောင့်မလို့ပူရာအဲ့ဒါလောက်တိုင်းနေတာလေးပေါ်လိုက်ရင်ကော်ကော်လာထင်းနေရှာရှာလားဒါဆိုတန်တော့ကာရောတက်ကာရောတန်တော့ထင်းရှား지도ကာယောဣခနာကိုးတိတက်ကာရောတက်ကာရမည် ထင်ရှားလို့ပါတရားတက်ကာယတရားထင်ရှားလို့ပါတရားဒါကြောင့်ရတာလေးကတက်ကာယအောက်နှံလေးကတက်ကာယကျင်နှံလေးကတက်ကာယနာတာလေးကတက်ကာယလှုပ်တာလေးကတက်ကာယပြတာလေးကဘူခန္နာကိုယ်တော့ဖောက်ပြဏမန္တမညာတက်ကာယဘာဖြစ်လို့တက်ကာယလို့ပြောတာလဲထင်ရှားလို့ဟောအထယ်အနေနဲ့ထင်ရှားတာလားသဘောအနေနဲ့ထင်ရှားလားသဘောအနေနဲ့ထင်ရှားရတာအောက်နှံလေးပြပါဆိုပြလို့ရရဲ့လားပြရအောင်ဘာမှရှိလို့ထင်ရှားမရှိဘူးလားရတဲ့အောက်နဲ့သဘောလေးတော့ အဲ့သဘောလေးဒီဘာလို့တက်ကြရအဲ့သဘောလေးရပါတော့တက်ကြရဆိုရရတယ်မတက်ကြရအောင်တယ်ကျန်တယ်နာတယ်အဲ့တော့အော်တက်ကြရကိုတက်ကြရလို့သိတော့ပူရာအေးရာလုတ်တာလေးပေါက်လာလေးတစ်ချက်လာဖောက်ပြန်တယ်လားဟုတ်ပါရဲ့အဲ့ဒါဖောက်ပြန်တာပဲဖောက်ပြန်တာပဲလို့သိလိုက်တဲ့တည်းငာရရတယ်ငာအောင်တယ်ငာကျင်းတယ်ဆိုတော့ယူလာအောင်မလားမလာပါဘူးဒီလိုမှမသိရရနေတာကတက်ကြရငာရရတယ်ယူလိုက်တာကတက်ကြရရနေတာကတက်ကြရငာရရတယ်ဒါက ရှိကလည်းပူရာကတက်ကြာရငါပူရာယူတာကတက်ကြာရဒိဋ္ဌိတက်ကြာရဒိဋ္ဌိတက်ကြာရတက်ကြာရတရားပေါ်၌စွဲတဲ့ဒိဋ္ဌိကိုဗာဒိဋ္ဌိခေါ်တက်ကြာရဒိဋ္ဌိခေါ်တက်ကြာရဒိဋ္ဌိဒိဋ္ဌိဖြစ်ရတာခန္ဓာပေါ်ဗာမရလို့ဒါပြည့်တက်ကြာရဒိဋ္ဌိပြုတ်ချရင်ခန္ဓာပေါ်ဗာရရမယ်ဒါပြည့်ဒိဋ္ဌိပြုတ်ချနေဆိုရင်ရတာပေါ်လဲဖောက်ပြန်တယ်အောက်နာပေါ်လဲဖောက်ပြန်တယ်ဉာဏ်နာပေါ်လဲဖောက်ပြန်တယ်နာတာပေါ်လဲဖောက်ပြန်တယ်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 လို့ဘာလို့ရမလဲ ပါလို့ရမလားမှတ်တာယောဂီတို့ဘုန်းကြီးတို့အပယ်လေးပါးကတကယ်ကဲတယ်မှကတော့ဒီညာမဲဉာဏ်ရဲအကုံလို့သိရင်ပြက်ခက်မှတ်ထားဉာဏ်ဘာတစ်ခုမှလောကဒတ်အထင်ကြီးတာတလုံးမှမရှိဘူးတို့ကြလာရေးတက္ကနတာပြုံးတဲ့လောက်သာဝရတာမေ့ရမယ်အနေထားမျိုးတွေမလို့ကြလာနဲ့ဒါကြောင့်ဘုန်းကြီးနာမြန်မာပြည်မှာဟောလဲပဲရရတဲ့နေကြက်ကြက်တရားပြောပါတယ်ပြိပသဒနာပြုကြွလာလဲပဲ ကိ S <S ုကြီးဗမာလိုတိုက်ဗမာလိုပဲပြောတယ်အင်္ဂလိပ်လိုတိုက်အင်္ဂလိပ်လိုပြောအောင်မာပြောအောင်မာဒီလိုကိုပပနေနေပြောအောင်မာအင်္ဂလိပ်လိုခေါ်လာလျှောက်မှမထင်နဲ့ခေါ်အောင်မာပဲအလားဒါတူးမျက်နှာမှာထောက်မှာမဟုတ်ဘူးဘာဖြစ်လို့လဲဩーတို့အပေါ်မှာတကယ်စေတနာတကယ်မေတ္တာတကယ်ကရုဏာရှိလို့ဗျအချင်းညူကန်ခေါ်လာလားအမြင်မှန်ရအောင်ခေါ်လာလိုက်အမြင်မှန်ရအောင်ပါဗျာအချင်းညူကန်ဘုံကြီးမဟုတ်ဘာဖြစ်လို့လဲဟာသူများជីညူအောင်နေရတာမခဲရင်ဘူးဗျဟုတ်လားဟဲ့အ திக အရေးကြီးတာကိုကိုကိုជីညူအောင်နေတတ်ဖို့လိုတယ် တော်ကြလားဟေ့သူများကကြည်ညိုအလုံးစုံစွန့်ကပ်နှစ်နှစ်ပေါ့တောကြလားဟေ့ဒါကြောင့်မလားအရေးကြီးတာကသူများကြည်ညိုဖို့အရေးကြီးတာလားအမြင်မှန်ရဖို့လိုရင်းလားအမြင်မှန်ရဖို့ဒါကြောင့်မလို့အမြင်မှန်ရအောင်ကျေတူဆတ်တလို့မှတ်တောကြလားဟေ့ဒါကြောင့်ယောဂီတို့ကိုတကယ်ကဲတင်မဲ့တဘောတရားကတော့ခန္ဓာပေါ်ဘာရောရမလဲမရောရဘူးအဲ့တော့ဒါဖောက်ပြန်တာပဲဖောက်ပြန်တာပဲလို့သိလိုက်တဲ့ဒီညာကလေးကယောဂီတို့ကိုအပယ်လေးပါးကလွန်မြောက်အောင်ကဲတင်မဲ့ညာကလေး သာမရသေးရင်ယောဂီတို့စိတ်ချလက်ချကြီးမနေပါနဲ့ထောက်တာဘွဲ့နဲ့လည်းမလုံလောက်ဘူးအင်ဂျင်နီယာဘွဲ့နဲ့လည်းမလုံလောက်ဘူးပာမောက်ခတ်ကြီးလည်းမလုံလောက်သေးဘူးကတိကြိုက်ကြီးလည်းမလုံလောက်သေးဘူးတို့ကြိုင်လိုက်အေးပါဘူးအော်စတြေးလျမကလိုလကဘာပေါ်နေလည်းမရသေးဘူးပထမပြအေကရစ္စေနတက္ကတဂမနေနဝသဗ္ဗလောကတိပစ္စေနတောတပ္ပတိဖလံဝရံယောဂီတို့ကိုဟောခဲ့ပြီသားအမျက်ဆုံးယရနာ တရားဆရာတဲ့ဗျအမလေးဆဲတာဝန်ပြေတယ်ဘုန်းကြီးကမပြန်သေးဘူးဟဲ့အမလေးအမျက်ဆုံးရတနာမရှိပါဘူးဆရာအမလေးအဲ့ဒါမှပြန်နာစီအကုန်သိလိမ့်မယ်ဗျာအဲ့ဒီဟာတွေမှဒါကမှလို့ဘုန်းကြီးပြောတယ်ဘုန်းကြီးတို့ဒီအခုအိဓိမာတရားတစ္ဆာတရားဆိုတာကတုတ်တန်ဝုထုလို့မဟုတ်ဘူးဗျဝုထုဇာလံမျိုးမဟုတ်ဘူးဗျခန္ဓာကြောင့်တကယ်အနှစ်သာရတွေကြီးယွေပြီးတော့မှယောဂီတို့ကခန္ဓာမှာပါရအောင်သင်တာလေယောဂီတို့ကတကယ်အာကိုရအစစ်တည်းယရနာတုံးယရနာကြီးတွေပေးတယ်လို့မှတ် ရှင်းမလာဟေ့အခုဒီလက်ရှိအနေတိုင်းဘယ်သူကဘုံကြီးလဲစိတ်ချလက်ချနေလို့မရသေးသလိုယောဂူလည်းစိတ်ချလက်ချနေလို့မရပါဘူးဒါပေမဲ့စိတ်ချခြင်းနဲ့ဆိုရင်ကုက္ကိုကခန္ဓာမှာဗายအောင်လုပ်ရမယ်မရပါဘူးရှင်းမလာဟေ့မရှင်းပါဘူးအဲ့ဒါတော့တွဲကြပြီနော်ဒါပေမဲ့ရားရလေးပေါ်ပေါ်အောက်နယ်လေးပေါ်ပေါ်ဗာဖြစ်တာလဲဟုတ်တယ်မဟုတ်ဘူးအဲ့ဒါဖောက်ပြန်တာပဲလို့တိလိုက်တဲ့အတွက်ငါရရတဲ့ငါအောက်နယ်ငါကျင်တယ်ဆိုတဲ့အယူလာသေးလားမဟုတ်ပါဘူးဗာဒိတိစင်တက်ခါနေပြီစင်ခန္ဓာပေါ်ဗายောက်သွားလို့မရပါဘူးအဲ့တော့ဖောက်ပြန်ပြီးတာနဲ့တီရလာပြက်သွားတာလားဟေ့ ပြတ်သွားတယ်မြင်လိုက်တော့ခိုင်တယ်မြဲတယ်ဆိုတဲ့အယူလာအောင်မလားမလာပါဘူးဗျပါရိတိပြုတ်ပြစက်ပြုတ်ပါရိတိပြုတ်ပြစက်ပြုတ်ပါရိတိပြုတ်ပြစက်ပြုတ်အဲ့တော့ပြတ်ပြီးရင်ပြလာနောက်ထအစားထုတာလားနောက်ထအစားထုတာလားအစားထုတာလေးတစ်လိုက်တော့ပြတ်တယ်ဆိုတဲ့အယူလာအောင်မလားမလာတော့ပါဘူးဗျပါရိတိစအုပ်စေတာဒိတိပြအပြက်ကိုမြင်တော့တတရပြုတ်တတရဒိတိပြုတ်တယ်အဖြစ်ကိုမြင်တော့အုပ်စေတာဒိတိပြုတ်အပြက်ကိုမြင်တော့တတရဒိတိပြုတ် အဖြစ်ကုန်မြင်တော့ဟုတ်စေရပါဘူးအဲ့တော့အဖြစ်နဲ့အပြက်ဟာအထဲလားသဘောလေးလား ये သဘောလေးပါဘယ်သဘောလေးပော်ပြီသဘောလေးပြက်ပြော့ပါလားတော့သဘောလေးပော်ပြီသဘောလေးတဲ့သဘောလေးပော်ပြီသဘောလေးပြက်ပါဠိတော်နဲ့လဲအကြိုက်ဘူတန်ဘူတာတော်ဒိဋ္ဌဝဘူတန်ဘူတာတော်ပတ္တိသဘောလေးဖြစ်ပြီသဘောလေးပြက်သွားတာကိုပိုင်ပိုင်နိုင်နိုင်ဖြစ်ပြက်ကလေးကိုမြင်နေရင်အမေတော်ကနေကျဒိဋ္ဌိပဲမျိုးပြုတ်လာတယ်အပိဓာန်ပြုတ်လာအပွမ်းညာနဲ့ပြုတ်လာရဲ့ ตีเวลาทอดอ่ะบาไม่ได้หรอกครับครับเนี่ยเดดี้กุนานาผุบหลออปวางเนี่ยเนี่ยผุบနိုင်ตาတောင်မทอดရပါမတီဘူးဆိုရင်ဒေဒီပြုတ်ဘာမှနားမလဲပဲနဲ့ရောက်လာရှုへ่မှတ်へ่ဆိုရင်တော့အဝေကြီးအဝေကြီးနိဗ္ဗာန်နိဗ္ဗာန်เนี่ยအဝေကြီးအဝေကြီးရှေးဇောဏံပြန်လိုက်အောင်နိဗ္ဗာန်စောဏံပြန်လိုက်အောင်အရိယာစောဏံပြန်လိုက်အောင်ဆိုလိုပဲသဘောကျလားယေဒိဋ္တိမပြုတ်တဲ့မြတ်ကာလပလုံทอดရပါမတီမလားယေ အပေါ်ညာနဲ့ဖြုတ်နိုင်တာတောင်မှရောက်လို့သောတာပန်တည်ပလားဒါကြောင့်ဒိဋ္ဌိပြုတ်ပါတာတောင်သောတာပန်အခုလောလောဆယ်မတည်သေးဘူးဆိုရင်ဒိဋ္ဌိပြုတ်လုံးဝနားမလည်းပဲနဲ့ရှုတဲ့ဝိပဿနာကောနေတန်ရမလားမရဘူးသောတာပန်တည်မလားဟေ့ဒါကြောင့်မလို့နေပန်ရောက်ချောင်းနေမှာဒိဋ္ဌိပြုတ်မပါလည်းမရဘူးဒိဋ္ဌိပြုတ်တစ်မျိုးလေးနားလည်းနေုံလည်းကောမရဘူးရမလားဟေ့မရဘူးဒါကြောင့်မလို့နေပန်ရောက်ချောင်းကြင့်စင်နေချိန်မှာဒိဋ္ဌိပြုတ်မပါလို့လည်းမဖြစ်ဘူးသူတစ်မျိုးနဲ့လည်းနေပန်မရဘူး စိမ်းသွားရှင်လားဒါပြေကိုကိုနေပိုင်အောင်ကြောင့်တရားကမ္မထံပြပိမယ်ဆိုဒီစရာဒိတိပြုတ်นานနာပြောမပြောအကက်မှန်တယ်မလားပေါ်ဒီမပြော गाय တွေကနာတွေမူတွေဝါရတယ်မပြောကိုကိုတရားပြမယ်စရာဒိတိတွေนานနာပြောမပြောအကက်ခတ်ဘာမှဒိတိမပြဘူးလဲလုတ်သားအချင်းတက်အလုံးလုံးပြုတ်သွားလိုက်မှာအိုးဝေးပါသေးရဲ့စိစိတွေ့ရဲ့ရဲ့ပေါ်စိစိစက်စက်တလောက်စက်တိုက်ကြီးဆယ်ရလုံးဟောနေတာတောင်မှမွေးရင်နှုတ်ကနေသေးတာဗျာ ဘောကပေါက်တာမဟုတ်ဘူးဗျဟုတ်လားဒီတော့စိစိစက်စက်ပြောတာတော့မှညံကဝေးရတဲ့ကြတဲ့လုတ်တာလုတ်ကြတဲ့အလိုလိုတိတာလေမညောက်ပေးတိုင်းဟုတ်ကြီးဟုတ်အောင်မင်းနေအလိုလိုတိတယ်တယ်မကိုမပါဘူးတင်ပါခင်ဗျကိုစင်တန်ကိုရည်ချင်းကိုတိသောကြလားဟိကြားပါမယ်တရားလေးကိုအကျင့်ဟောပြီးတော့မှအကျင့်ဝိပန်နားလည်နိုင်တဲ့အဆင့်မှယောဂလိုဘုရားတို့ပါမလားမပါဘူးမပါဘူးဗျအဲ့ဒါကဥက္ကဋိတည်ညွနဲ့ဝိပစီတည်ညွပုံကိုဘုရင်ဟောပြီးပြီ တရားဥရတဲ့ပုံက၄မျိုးမဟုတ်လားဟုတ်ကဲ့လားအဲ့ဒါဥက္ကဋ္တိတင်ခြင်းနဲ့ဝိပ္ပစီတင်ញူတရားကိုအကျဉ်းဟောရုံနဲ့တရားအဆုံးသတ်ရပါ ନ୍ତି အဲ့ဒါကဥက္ကဋ္တိတင်ញူအကျယ်ဝိပ္ပန်ဟောပြီးတရားအဆုံးသတ်ရပါ ନ୍ତି အဲ့ဒါကဝိပ္ပစီတင်ញူအဲ့ဒီပုံကနှမျိုးတို့သည်ရှုမှတ်တဲ့နိစ္စနဲ့ကဒိဋ္ဌိဒိဋ္ဌာမှတ်တမ်းသူဋ္ဌိသူဋ္ဌာမှတ်တမ်းမုဋ္တိမုဋ္တာမှတ်တမ်းမြန်မာလိုပြန်နိင်မြင်ကံမြတ်တာကြာကြာကံမြတ်တာမြင်မြင်နဲ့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 ဒီလိုမှတ်ရင်းကနေတော့မောဘတ္တဘောဟမလား ကြဲကြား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 လောဘတတမောဟမလားအဲ့လိုပြောတာမြင်မှုကနေတော့မှမြင်မှုကနေတော့လောဘတတမောဟမလားကြားမှုကနေလောဘတတမောဟမလားဆိုလာကဉာဏ်လုံးပေါက်ကလောဘတတမောဟမလားနားပေါက်ကလောဘတတမောဟမလားမြင်မြင်ကမတ္တကြားချက်ကမြင်မတ္တညံ့တဲ့ဖြတ်နိုင်တယ်ဆိုတာကဥက္ကဋိတည်ညွနဲ့ဝိပင်စီတည်ညွပုဂ္ဂိုလ်ရဲ့အရာရှင်းမလားဖြည့်ကျင်ရတဲ့ပါရမီကတသိမ့်ချင်းနဲ့ကဘာတသိမ့်နဲ့ကဘာတသိမ့်ရှင်းပါရှင်းလား အဲ့ဒီပုဂ္ဂိုလ်မျိုးကလည်းပဲတဏ္မာတမောဋ္ဌမြတ်စွာဘုရားပွင့်တဲ့အချိန်မှာပဲပေါ်ကောင်းတယ်။ဘုရားပရိနိဗ္ဗာန်စံပြီးရင်အဲ့ဒီပုဂ္ဂိုလ်တွေနောက်ထပ်မရှိတော့ဘူး။ဘုရားပရိနိဗ္ဗာန်စံပြီးနောက်ကအောက်္ကာတိတည်နေတဲ့ဝိပဿနာတည်နေပုဂ္ဂိုလ်ပေါ်လို့ထုံးစံမရှိတော့ဘူး။အဲ့တည်းမှယောကိတောများပေါအောင်မလားမသိဘူး။မပေါပါဘူးခင်ဗျာ။အဲ့ဒါတို့ဆားရဲဆရာကြီးဆရာကြီးရွှေဥတောင်ကကြားလို့နော်။ကြားလို့ပါ။အားကြားလို့ရွှေဥတောင်ရွှေဥတောင်ဒိတ်ဒိတ်တမှတန်စောက်ကြီးရေးတော့မုတ်ကုတ်ဆရာတော်ပြားလာပြီးတီးဖြတ်ခိုင်းတာ။ เสียมาเรียนเรียนไปก็เสียเสียเล่นเราไม่รู้น่ะตัวอะตินเท่าเราเสียเนี่ยหมออู่ดองเนี่ยดีสาวเนี่ยอะตินเนี่ยบาใส่ลูกตองเนี่ยอะตินก็เยี่ยวอะตินเนี่ยบาใส่ลูกตองเนี่ยสัตว์ตัดไตกောက်เยียดหอกเอาไม่มีเนี่ยโกเนี่ยบามาไม่ใส่นะดิอันตรายเนี่ยရှင်โกရှင်ล่ะไอ้พยาก็อจิ้นจําไม่ฉิอกုံห้ออ่ะนะเนี่ยท้อจักป่ะล่ะ ဒါကြမ်းလို့ဥက္ကဋတိတင်နေဝိပ္ပစီတင်ညဆိုတာရှုမှတ်နည်းကတော့ဒိဋ္ဌိဒိဋ္ဌာမှတ်တမ်း၊သူဋ္ဌိသူဋ္ဌာမှတ်တမ်း၊မြင်မြင်ကများမှတ်တာရအောင်ဆိုတော့မြင်မြင်နေမြင်နေမြင်နေ။ကြားရင်ကြားတယ်ကြားတယ်ကြားတယ်။နားရင်နားနေနေ။အဲ့ဒီလိုရှုနည်းကဥက္ကဋတိတင်နေဝိပ္ပစီတင်ညလို့ရရှုနည်း။တာမတာတမုတ်တာဖျားစီတို့မှရမှာ။ဖျားပြင်းနေမှဆိုင်ဒီရှုနည်းနဲ့ဘယ်မှအရေးရမဖြစ်နိုင်ဘူးတဲ့။တပါပြလို့နေရပုဂ္ဂိုလ်ဖြစ်နေလို့တဲ့။ဘာပုဂ္ဂိုလ်လဲနေရပုဂ္ဂိုလ်။အဲနေရပုဂ္ဂိုလ်ဆိုတာ သက်သာတရားကိုမြန်မြန်နိုင်ရမယ်ဒိဋ္ဌိပြုတရားကိုမြန်မြန်နိုင်ရမယ်အကျင့်ကျင့်နိုင်ရမယ်ပြီးခန္ဓာဉာဏ်အလုပ်ကိုအကျင့်ကျင့်လုပ်ရမယ်တဲ့။ဘာခန္ဓာဉာဏ်ရောတရားမနာပဲနဲ့အေးအေးဆေးဆေးဝင်ထိုင်ပြီးတော့တရားထုတ်ရမယ်ဉာဏ်မှနေရပုံကိုမပါဘူး။ဒါယောဂිတို့အရိဒီယောဂිတို့ကတဲ့ပုံပုံကတည်းကပါလေနေရပုံကိုနေရပုံကိုမှအဲသစ္စာတရားမြန်မြန်နာရမယ်။ဒိဋ္ဌိပြုတရားနည်းနည်းနာရမယ်။ကိုယ်ဘာလုပ်ရမလဲကိုကုတ်သိ။ကိုယ်အတိုင်းသာကိုယ်အရင်ချင်းကိုနာလေ။ เชฟั่ลเชลายด่าดิหนามะเลยลุด่าดิโมเวบันตัดลุลุเดี๋ยวปล่อยยิเน่ลดตละคีไม่ยอกตั้วไปแมะฮะคีไม่ยอกปะไปแมะเผาะไม่ถั่วห้กวยละเหยด่าดิเน่อะฉิญกอนต่ะบะหลอกหนะเมียซากอนเน่ฮะอลูมินาหนะเมียซากอนต่ะบะจ่องเลยกู้เยียจินกู้อไตนากู้อสินนากู้ติดลุหลาไม่ติดลุหลาเหยครับครับด่าดิดิอะฉิญนี้ดิอารองกูลิดหลากัดดาวลุมะลุ ဒါပ <ion> ြဒေဒ <singing in> <occurs> ီပြ Bless ုတ်မပါရ enfin င်ငော၊နှိပ်ပံရောကြောင်းနေရမှာလုံလောက်ကြလား诶?လုံလောက်ပါဘူး။ဒေဒီပြုတ်မပါရင်လည်းနှိပ်ပံမရောက်နိုင်ဘူး။ဒေဒီပြုတ်တစ်မျိုးတည်းနဲ့လည်းနှိပ်ပံရမလား诶?ရမရဘူး။ရှင်းမလား?သွားကြပြီနော်။အဲဒါပြည့်ရင်ဒေဒီပြုတ်မပါလည်းနှိပ်ပံမရနိုင်ဘူး။ဒေဒီပြုတ်တစ်မျိုးတည်းနဲ့နှိပ်ပံမရနိုင်ဘူး။ဒါပြည့်နှိပ်ပံတကယ်ရောက်ချင်တယ်ဆိုရင်ဒေဒီပြုတ်ပါဖို့လုံမလို့။ဒါပြည့်ကိုကိုတရားပြရတဲ့ဆရာဒါပါမပါအကခတ်။ဒါမပါသေးရင်နော်လူသေးသေး။ရှင်းမလား? တေတေတေတမတန်သူတေသူတမတန်လည်းကတော့မဟုတ်စရာပြလို့ကိုနဲ့ဘာမှမဆိုင်သေးဘူးကို့အစ ෙන් လည်းမဟုတ်ဘူးအဲ့ဒီရှုနည်းနဲ့လည်းကိုနဲ့လည်းမတန်သေးဘူးရှင်ပါရှင်လားအာလုံတော်ကြပြီနော်ကဲရှင်နဲ့ရှင်နဲ့နိုင်လည်းစီသွားပြီကြံတဲ့ဝိတ္တုတိကွနမှာကြံတဲ့အရေးချင်းတွေတော့နှစ်ပြန်မှာဆက်ပြီးတော့ဆွေးနွေးကြစို့ဟောကြစို့နိုင်စီသွားပြီတော်ကြအောင်စပြန်